Okay. Kana season 4 ni ne xiao jiao jiao line go pick ko wa ma shin. Ma pick ko ge ma xiao jiao jiao line ye chang go nen nge pyo pya pya si shin. Xiao jiao jiao line a Yangon Weisa ne Taipan tak ka tu ma maha Taipan bwe go yupa de ra athu pye ya shi ke ba de. 1985 ku ne ma 1982 ku ne thi Bumi Yubabira Yashi Pit, Nima Yenan Corporation, Tawin Tansangevadi. Tangua, she said the Kunima, Tangua, Goza Leguneti, Nima Nangan, Indonesia Nangan, India Nangan, American Piran Zururin, Slambaja Engineer Pilgang, Data Service Manager Pilgang, Tawin Tansangevadi. Tangua goes a legunitwin, Nimanang and Do Tenle Yaushi Labi, Smart Technical Service Company go, Titangevadi. The Kuleshi Smart Group of Company ye, Okata Tilagang, Nimanang, Shinan in the Bawa Dengwe, Winsamu Lung and Shimya Athen e, Okata Tilagang, Samuel Yeshivadi, Yinan in the Bawa Dengwe Lungan, Liasi Lungan Yago. Nipang Nasejo, a two puke Lila Nidu, the body. Oa Omni in it, Patati, Hopio Wemia Dilochin, Sape Yeta Jimiago, Jojo Line, Smart Mutin, Hopio Yeta Nidu, the body. Oa Dote Omni, Gonsang Yidwirunin, Patay, Suzubang, Sa Oak Sacho Oku, Eta Toege, the body. Natown Sacho Kunidwin, Tutta Swezon Sape Sugo, Shinima Mimia E, Gonsamu, Jetuigo, Lilajin, Patamam Nimanang and No Pin, Yashigevadi. A study of the leadership skills of ancient Myanmar monarch, the first Myanmar proper Saudi, Natang Sakonakunitwin, Siawin Tinshwe, Badavian Sugo, Yashigevadi. Natang Sashikunitwin, Joshwinjin Saud Pin, Tong Foundation Sape Sugo Yashigevadi. FM radio station E Sisen Yarinle, Dweko Yintan Aumian Sisen, Joshin Dote Aumi, Shiro Me Sisen Yago, a person Tolinle Shivadi. The Nila Nirai, Yama Yumian Tanja E, the Dinega Drin Sisenwe, Pawin Swinwe Tinsenivadi. TV Sisen Yarinle, Capacity Building, Luda Yemi, Swansong Yi, Mintin Yi, Nin Patato, Chang Yam Yagu, Swinwe, Piotalie, Shivadi. Sia Changu, Along, Jabi Jare, Jaime, Tito Jare, Chima, Siaha, Siwa Yi, Nepet, Kubavim, Hope in it, Luda, Mintin Yi, Satan, Mintin Yi, Tanta, Jue Wamu, Mu Muri, Ma, Taste so number today. Positive mental attitude lo kore. Apu say ni, apu say ta go. Nima naingan du naingan nare go. Media sensing ani. Sa o sa peri gani biro. Video re, audio re ani, tesin. Naingan du naingan nare si go yao a. Seya ha, swan sang po cha ni de yao. Pipare. Tomorrow re, yen kan gao ma re. Seya ye, nipang miao miao zwa. Lila gere, twishi gere. Seya pesan ni re. Achena swan a, nalona panshin. Seya uchato laingu. A lo ne tu. Leza yute zwa. Semye modu. Payment ga tu lai biya zi shin. Hello, ming lao ba khmyar.
အဲ့တော့အန်ဒီယာရီလွယ်ထားရင်တော့ဘယ်သူမှပြောမှာမဟုတ်ဘူးနော်ပေါင်လေးလဲတစ်ခုနဲ့တစ်ခုနဲ့စီထားလို့နားကုန်ပြီအဲ့တော့အားနာစရာမရှိဘူးသွားပါနော်တပြိုင်တည်းလွတ်လိုက်ရင်လည်းဟိုမှာအကုန်ဆုပ်ပြုံတိုးနေပါမဟုတ်ဘူးလားအဲ့တော့နည်းနည်းချင်းနည်းနည်းချင်းသွားပါရတယ်အဲ့လွတ်သွားတဲ့ဥစ္စာလဲပြဿနာမရှိဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကအခုဟိုဒီပြင်နာဆွမ်းနေပြီးတော့ကျွန်တော် live လွှင့်နေပါတယ်အဲဒါတွေကလည်းပဲပြန်ကြည့်လို့လဲကျွန်တော်ရမှာဖြစ်ပါတယ်အော်ကျွန်တော်ကတော့အားပေးခြင်းနဲ့သွားပါမတ်တရက်ခြင်းနဲ့နည်းနည်းအညောင်းညာဖြစ်ခြင်းနဲ့ဆိုတော့ကျွန်တော်သချင်းဖွင့်ပေးမယ်ဒီမှာအကုန်လုံးကကြမယ်ဟမ်လားဖွင့်ပေးရမလားဟမ်ဖွင့်ပေးဆိုတော့ကျွန်တော်ဖွင့်ဆိုလိုလဲရတယ်နော်ဆိုလိုလဲရတယ်သချင်းဆိုမယ်ဆိုလဲဖြစ်တယ်အကြောင်းလဲဆိုတော့ဟိုမောင်မင်းကြီးသားကတော့သွားပြီမောင်မင်းကြီးသားလင်းတိုင်းကိုသွားပြီနော်သူ့ကိုပြောပြလဲကျွန်တော်နားတော်အောက်ကလန့်နေတယ်ဘာလို့တော့နိုင်ငံသားကစတီဗင်စီးကဲကားတောင်စိုးသေးတယ်သူကလူတွေတတ်တာနောက်နေ့20နေဒီလူတွေမရှိတော့ဘူးဟာတော့စဉ်းစားရဒီထဲမှာလည်းအသက်60အသက်50တွေပါမှာပေါ့သူကတတ်ပြစ်နေတာအကုန်လုံးချစ်ဖို့ကောင်းပါလေဆရာလင်းသားကြီးရောနော်ကျွန်တော်ခဏခဏမေးကြတယ်ဘာကွာတဲ့မင်းရဲ့သားလောက်တောင်ရှိရလဲမင်းကဘာဖြစ်လို့ပေါင်းနေရတာလဲတဲ့မင်းမပေါင်းစရာရှားသလားတဲ့ကျွန်တော်ပြောရတယ်အေးသားတော့တော့ရှိရပဲလို့ဒါပေမဲ့သူ့အသက်တော့ငါသူ့တဝက်တော့မတတ်ဘူးလို့နော်အဲ့တော့သူနဲ့ငါနဲ့ကတော့တယောက်တယောက်နဲ့အဆင်ပြေတယ်လို့အဲ့တော့ဘယ်လိုအဆင်ပြေလဲဆိုတော့ကြီးကိုဘုတ်ယူသေးဘုတ်ကိုကြီးယူသေးပေါ့နော်သူပြောတာကလည်းကို learning လုပ်ရတယ်ကိုကပြင်လာသင်ကြားဖို့ဆိုတာကကိုယ့်ရဲ့မာနကိုရှော့ရတယ်မာနကိုမလျှော့နိုင်ဘယ်လိုမှလိလာသင်ကြားလို့မရဘူးကျွန်တော်တို့ဝင်းကြီးဌာနတွေကနေခေါ်ပြီးတော့ပြောပြပါတချို့ဌာနတွေလူကြီးတွေကဥဆောင်ပြီးလာပြောပြပါဆရာဦးကျော်လာရင်သွားပြောတယ်အခမ်းအနားစာလဲစာရောအဲ့လူကြီးကထားပြီးတော့မိန်ကွန်းပြောတယ်ပြောလဲပြောပြီးတော့ထွက်သွားရောအဲ့ကျွန်တော်ကပြောရတယ်ဒုက္ခပဲနေအဓိကနဲ့တွေ့နေပြီဘာကွာပဲဆရာနေအဓိကကပါလဲဟောဗျာလို့အိန္ဒိယမှာဧည့်သည်လာတော့ထမင်းကျွေးတယ်ဘာမှထမင်းဟင်းဆိုတော့ဗျာတပွဲပိုင်းနဲ့ထိုင်ရတာပေါ့လူရလည်းကြက်တော်နေနေပါတချို့ဒူးပါရထောင်ထက်ထိုင်ရတာပေါ့ဝိုင်းမှာကိုဝိုင်းစားကြတာကိုဧည့်သည်လည်းစားအဲ့တော့တတိယသမင်းကျွေးတာဧည့်သည်ကိုတတိယသမီးကရှစ်တဲ့တဲ့ကဒူးထောင်ပြီးထိုင်လာအောက်စာလွတ်အဲ့တော့တတိယဧည့်သည်ကလည်းမြင်တတိယလည်းမြင်ကြည့်မကောင်းဟဲ့တို့နေရာပြောင်းကြအောင်အဖေကလည်းဒီတိုင်းပဲထိုင်ဘာဖြစ်လို့လဲနေအထီးကပဲမပြောင်းပြောင်းနဲ့အဲ့လိုပဲကျွန်တော်ကဘာလို့နေအထီးကလဲပြောချင်တာအဲ့လူကြီးပြောချင်တာ तू ကထထွက်သွားအောင်နားမထောင်ဘူးအဲ့ကျွန်တော်တို့စီမှာအဲ့ဒါပြဿနာပဲတက်လို့လာထွက်သွားတာတော့တက်လည်းမတက်ဘူးအသက်ကြီးလာလေနားမထောင်ညင်လေပဲမသိဉင်လေပဲအဲ့ဒါကျွန်တော်တို့နိုင်ငံမှာပြဿနာပဲနော်ကျွန်တော်တို့ကနားထောင်ညင်မာနတွေရှော့ရတယ်ဒီနေ့ကျွန်တော်ခင်ဗျားတို့တကယ်ချီးကျူးတယ်၃နာရီထိုင်ဖို့ဆိုတာမလွယ်ဘူးနော်၃နာရီထိုင်ဖို့ဆိုတာမလွယ်ဘူးအဲ့တော့အခုဒီမှာ၃နာရီထိုင်တယ်အဲ့ကျွန်တော်သိပြီးတော့ကြာကြာမပြောပါဘူးနော်ညနာရီလောက်ပဲပြောမယ်ကျွန်တော်ထားပါပြောလေခင်ဗျားတို့မချကြဘူးเนาะပြဿနာပဲဟောကြပွဲစီစဉ်တဲ့လူတွေเนาะအခုံတွေယောနေအောင်မယ်အဲ့တော့ပေါင်းမင်းကြီးတော့သွားပြီเนาะအဲ့တော့သူလည်းကျွန်တော်လည်းကအစင်ပြေတယ်မှာအဲ့ဒါတခုလည်းပါသေးတယ်ကျွန်တော်အဖြောက်တော့လည်းအဲ့လိုပဲ तू ကလှုပ်တာ तू အပြိုကြီးတွေဆိုစောပြီ तू မသိတာအပြိုကြီးဆိုတာအဖိုးကြီးရတာ तू မသိဘူးတော့အပြိုကြီးကိုသူကဆော်ပြီပြီးကျွန်တော်တို့လှုပ်ပြီအာဥကြော်လိုက်လို့အဖိုးကြီးနဲ့လာရတယ်ဟာကျွန်တော်အထက်ကကျွန်တော်ကပြက်လိုက်တာနေပဲလေအဲ့ဒီဥဆရာလင်းသားညိုခင်ဗျားတို့မသိလို့တော့တချင်းကြီးပဲကြိုက်တာတော့တချင်းကြီးကြိုက်တယ်လူငယ်လည်းဗျာအရလည်းမတော့ဘူးဆက်လိုက်လည်းမတော့ဘူးဘလို့ပြင်းစရာကောင်းလဲကျွန်တော်ဟိုကပြောတော့သွားတရီရတယ်ဆရာဝင်တယောက်စီလူတယောက်ကသွားတယ်ဆရာလည်းကျွန်တော်လည်းအသက်ရှည်ကျင်တဲ့ဆရာရဲ့ကျွန်တော်ကိုလည်းလှုပ်ပေးသားမှာဟုတ်ပြီတဲ့ခင်ဗျားဆက်လိုက်တော့လားမတော့ဘူးတဲ့ရက်တော့လားမတော့ဘူးတဲ့မိမရပါလေဟောမလုပ်ဘူးတဲ့အသက်ရှည်စရာမလိုပါဘူးညာတဲ့ဆရာလေးတိုင်းကဘာမှလည်းမလုပ်ဘူးတချင်းကြီးကြိုက်တယ်တဲ့ဘယ်လိုလုပ်လဲအဲကျွန်တော်အဖျောက်တော့အဲ့လိုပြောရတယ်အာ तू တချင်းကြီးကြိုက်တယ်လူကျွန်တော်လည်းတခြားစီပဲ तू ကကျွန်တော်အသက်ကြီးရတာပြောနေတာကျွန်တော်ကဘယ်လံကျင်လာရသောဘဝတစ်ခုအမြဲတမ်းကိုလိုချင်နေတဲ့စိတ်ကူအယူအမှုမြန်လိုက်တာလက်ခုပ်တီးတာစိုးအောင်တော့မစိုးအောင်အဲ့တော့ကျွန်တော်
နော်ကပြောရတယ်ဆရာလင်းတဲ့ညကမိန်းကလေးတော့သူနဲ့ဟာဓာတ်ပုံရတယ်ဟိုရရရဆယ်ဖီဆွဲသူကအဲ့ဒါမျိုးကြိုက်တာမဟုတ်ဘူးသူကြိုက်တာကတမျိုးဆရာသူကြိုက်တာဗောခင်ဗျားတို့စဉ်းစားကြည့်ကြဗျာနောက်တော့ကျွန်တော်မပြောရတော့ဘူးအခု3မိသွားပြီလားမသိဘူးပြောပြန်ပြီမနေ့ကလည်းနော်ငကားပါကျွန်တော်လည်းဆရာလင်းတဲ့ညဆိုတော့တရားတော်ဒီလိုပါပဲနော်အဲ့တော့ဟိုသူ့ရှေ့ထားပြီးဖဲ့ချင်တာအဲ့မဲ့အခုကတော့လေ live ကနေသူပြန်ကြည့်တော့တွေ့မှာပါ Okay အဲ့တော့ဒီနေ့ကျွန်တော်စင်ကုန်မှုဆိုတဲ့အခွင့်အလမ်းလေးကိုကျွန်တော်ပြောပါမယ်အဲ့တော့ဖြေဥစွာပေါ့လေဒီကျင်းကျန်တာဆွမ်းလူမှုကူညီ pride အသင်းကိုလေအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ညာဘဝမှာလူဖြစ်လာရဲ့ပြီလို့ဆိုရင်ကျွန်တော်တို့အဆုံးကိုကျွန်တော်တို့ကြည့်ဖို့လိုပါတယ်အဆုံးဆိုတာဘာလဲကျွန်တော်တို့ဒီနေ့စ조사နေကြတယ်ကျွန်တော်တို့ချမ်းသာခြင်းနဲ့အောင်မြင်ခြင်းနဲ့နာမည်ကြီးခြင်းနဲ့ကျွန်တော်တို့조사နေကြတယ်ပြေးကြတော့တခါတော့ဒီအခမ်းအနားမှာရွှေ့လို့အကုန်ပြေးရမှာပဲအဲ့ဒါတော့သိကြတယ်နော်လင်းတန်းခြင်းလို့ပဲတဏှာနဲ့ပြစ်လိုက်အောင်အကုန်သိမှာပဲအဲ့တော့သိရင်ဘာချန်ခဲ့ခြင်းတာလဲခင်ဗျားတို့ပိုင်တဲ့မာစီဒီယူသွားလို့ရလားမရဘူးခင်ဗျားတို့ပိုင်တဲ့အိမ်လဲယူသွားလို့မရဘူးခင်ဗျားတို့အမွေအဖြစ်ဘာပဲထားခဲ့နိုင်လဲဘာပဲထားခဲ့နိုင်လဲအမွေအဖြစ်နာမည်ပဲထားခဲ့နိုင်တယ်သဘောတူလားနာမည်ပဲထားခဲ့နိုင်တယ်ဒါကြောင့်မလို့အဆုံးနဲ့အသက်ရှင်ဖို့လိုတယ်ဘဝအဆုံးကိုလှမ်းကြည့်မယ်ငါရဲ့နာမည်ကောင်းအောင်ငါတို့ဘာလုပ်မလဲငါနာမည်အမွေထားခဲ့ဖို့ဘာလုပ်မလဲအများအကျိုးကျွန်တော်တို့ဆောင်ရွက်ရလိမ့်မယ်လူရဲ့လို့ဖြစ်လာလို့ရှိရင်အများအကျိုးဆောင်ရွက်နိုင်မှလူဖြစ်ရကျိုးကျွန်တော်တို့နတ်ပါတယ်ဒါကြောင့်မလို့ဒီသင်းကိုအထူးပဲကျေးဇူးတင်ပါတယ်နော်ဒီလိုပွဲတွေလုပ်တယ်ဆိုတာအင်တန်ကိုကောင်းပါတယ်ကျွန်တော်တို့ live link ပေးတဲ့အတွက်ကြောင့်လည်းပဲကျွန်တော်ရဲ့ပြိဿတ်တွေနေရနေပြိဿတ်တွေတော်တော်များများလဲဒီပွဲကိုကျွန်တော်ကြီးရှုခင်ရမှာဖြစ်ပါတယ်ဆရာနေပြီးပြောသွားတဲ့ဆရာလင်းတန်းညွန့်နော်ဆရာဆရာမိုးမြင့်ဒီအသင်းကဥက္ကဋ္ဌအတွင်းမှုနဲ့ဆရာနဲ့အသင်းသူအသင်းသားတွေတက်ရောက်လာတဲ့လူတွေအကုန်လုံးလည်းအထူးပဲကျွန်တော်ကျေးဇူးတင်ပါတယ်အဲ့တော့စင်ကုန်မှုဆိုတာလူတိုင်းမှာရှိပါတယ်မိုးရင်ကလေးကလူစင်ခွန်မှုဆိုတာရှိတာကလေးဘွားတွေကစင်ခွန်မှုဆိုတာရှိတယ်နည်းနည်းလေးမွေးပြီးမကြခင်မှာပဲကလေးဘွားမှာကျွန်တော်တို့ကမှောက်ဖို့စူးစမ်းရတယ်ကလေးကပြီးရင်လေးဘက်ကုန်းထားဖို့ကျွန်တော်တို့စူးစမ်းရတယ်လေးဘက်ကုန်းထားပြီးလို့ရှိရင်မတ်တက်ရဖို့စူးစမ်းရတယ်အဲ့လိုစူးစမ်းတဲ့အချိန်မှာဒီကလေးဟာတပိုင်းပိုင်းလဲတာပဲပြန်ထတယ်လမ်းလျှောက်ဖို့စူးစမ်းတယ်လဲမှမကြောက်တဲ့ကလေးကမြန်မြန်လမ်းလျှောက်တယ်လဲမှာကြောက်တဲ့ကလေးမိပါနေပြီလဲမှာကြောက်လို့တခါနဲ့ကလေးကိုယူရနဲ့ဘေးကလှုပ်ပြီးနေတယ်ပြင်းပြန်လည်းမလျှောက်ဘူး။ဒါပေမဲ့ကျွန်တော်တို့ကအောင်မြင်မှုကိုလိုချင်ရင်ကာဆုံးမှုတွေကိုလည်းကျွန်တော်လက်ခံနိုင်ရမယ်။ကျွန်တော်တို့ရဲ့ဘဝမှာစိန်ခေါ်မှုတွေဆိုအမြဲရှိနေမှာပဲ။စိန်ခေါ်မှုမရှိတဲ့ဘဝဆိုမပိုင်ဆိုင်နိုင်ဘူး။အဲ့တော့ကျွန်တော်တို့ကစိန်ခေါ်မှုတိုင်းကိုအခွင့်အလမ်းဖြစ်ကတော့လူတိုင်းမမြင်နိုင်ဘူး။စင်ခေါ်မှုကိုအခွင့်အလမ်းဖြစ်ကျွန်တော်တို့မြင်နိုင်မှုအရေးကြီးတယ်ကျွန်တော်ဘဝမှာစင်ခေါ်မှုပေါင်းမြောက်များစွာကျွန်တော်ကြုံခဲ့ပါတယ်ပထမပိုင်းကတော့ကျွန်တော်စင်ခေါ်မှုတွေကြုံလာတဲ့အခါမှာအင်မတန်ကိုစိတ်ညစ်ပါတယ်ဒီစင်ခေါ်မှုတွေကိုကျွန်တော်တို့ကြော်လွားတယ်ကြော်လွားပြီးတော့လည်းပဲတိတ်မသိသေးဘူးဗျနောက်ပိုင်းကျတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့စင်ခေါ်မှုကြုံတိုင်းကြုံတိုင်းအဲ့ဒီစင်ခေါ်မှုတွေကိုကျွန်တော်ကြော်လွားနိုင်တိုင်းကြော်လွားနိုင်တိုင်းကျွန်တော်အတွက်ထူးခြားတဲ့အခွင့်အရေးတွေကိုကျွန်တော်ပြန်ရရှိခဲ့ပါတယ်အဲ့တော့ကျွန်တော်ကအခုဆိုကျွန်တော်ပျော်နေပြီအခက်အခဲမရှိအကုန်လွယ်နေကျွန်တော်စိတ်ညစ်တယ်အခက်အခဲတွေရှိလာရင်ကျွန်တော်သေချာပြီးငါပတ်စံပို့ရတော့မယ်နော်အခွင့်အလမ်းတွေပို့ရတော့မယ်ကျွန်တော်အမြဲတမ်းပျော်တယ်ဒါကြောင့်မလို့စိန်ခေါ်မှုတိုင်းကိုအခွင့်အလမ်းဖြစ်လူတွေမြင်တတ်ဖို့ကျွန်တော်တို့အရေးကြီးပါတယ်ဒါပြီးကျွန်တော်စဉ်းစားကြည့်အောင်ဒီတရားလူတွေအကုန်ဝိုင်းစဉ်းစားကြည့်အောင်ကျွန်တော်နော်ကားကြက်တယ်လမ်းပိတ်တယ်ဒါခက်ခဲလားအင်းကြီးကကွန်ဒရီဆွန်းသွားတယ်လူတော်များများတော့ကွန်ဒရီဆွန်းဒေါသဖြစ်တာနော်ဒါခက်ခဲလားပြဿနာလားငွေချင်းသွားတယ်ပတ်စံချင်းသွားတယ်ပြန်မပေးဘူးဟမ်ဒါခက်ခဲလားလို့မေးရတယ်ကစားမရှိဘူးအလုံးအခက်ခဲလို့ပြောမှာပဲ။ကျမကြီးချွတ်ရွေးနေ။နေမကောင်းဖြစ်တယ်။ကျမကြီးချွတ်ရွေးနေ။ဆရာဝန်နဲ့ပြရတယ်။ဆေးကုရတယ်။ဆေးုံတက်ရတယ်။ဒါအခက်ခဲလား။ချစ်သူကပြစ်သွားတယ်။
တာခက်ခဲလာခင်ဗျားတို့အခက်ခဲဆိုတာလူတိုင်းမှာရှိတယ်ဘုရားဆရာဆရာမုံမြင့်လည်းပြောသွားခဲ့ပါတယ်ဘယ်လိုခင်ဗျားတို့ခံယူတယ်လဲဘယ်လိုတွေးလဲဆိုတာပဲအရေးကြီးတယ်ကျွန်တော်ကတော့ခင်ဗျားတို့ကိုတွေးထားလိုက်တော့ဒါတွေဘယ်လိုလဲဆိုတာကျွန်တော်လည်းတူမတူအဖြေတိုက်မယ်ကျွန်တော်တော့ဘယ်လိုစဉ်းစားလဲကားကြီးကျတဲ့လမ်းပိတ်ရင်โอเค TV ကြည့်လို့ရတာပေါ့ဒီလိုနေဆိုလမ်းကျတာပိုးချိုက်သေးတယ်ဘလုံးမကြည့်ရတယ်ဘလုံးမလာနေတာကာမောင်းဝင်ကြည့်ရင်တော့တိုက်မှာပေါ့အဲ့ဒီကိုဒရီစွန်းလေဟိုတနေ့ကပဲမမိုးမြင်အောင်ကြော်ညာထားတဲ့ area အစွန်းဆိုတော့ဟုတ်လားမဟုတ်လားစမ်းလို့ရတာပေါ့ငွေချေးသွားတယ်ပြန်မပေးဘူးကောင်းတယ်နည်းနည်းချီးသွားလို့ဒီလိုကောင်းပြုတ်မပေါင်းဘူးကို့စရင်းနဲ့ဖယ်လို့ရတာပေါ့ကျမကြီးချုပ်ရင်းနဲ့သတိပေးနေပြီငါကျမကြီးဘာလို့ရတော့မလဲကယူဆိုင်ရတော့မယ်နော်ဒါကျွန်တော်တို့သတိပေးတာပဲချက်သူကပြစ်သွားတယ်ဟာသိကောင်းတာဗောပရမစိတ်ညင်မယ်ဝိတ်ကြမယ်ဝိတ်ကြတော့ပိုလာလာတယ်နောက်တယောက်ရမယ်ဒါပဲဗောဟုတ်ဘူးလားနော်ဘာဖြစ်လို့ Facebook ကနေတက်ပြီးတော့ဒီပေရောက်နေလဲကိုရဲတော့လုံးမနေစမ်းပါနဲ့သွားစမ်းပါစေနောက်တယောက်ရတယ်မဟုတ်ဘူးလားနော်အခက်အခဲကိုကိုမြင်တတ်ဖို့ပဲအရေးကြီးရဲ့အဲ့တော့စိန်ခေါ်မှုအခက်အခဲဆိုတာကျွန်တော်တို့ရဲ့အတွေးတွေကအခက်အခဲတွေကိုကျွန်တော်တို့ကြုံနိုင်ပါတယ်အခက်အခဲဆိုတာအခွင့်အရေးဖြစ်ပါတယ်ဘယ်လိုအခက်အခဲအခွင့်အရေးလဲလေးလာသင်ကြားဖို့အခွင့်အရေးတွေဖြစ်ပါတယ်တီထွင်စမ်းသပ်ဖို့အတွက်အခွင့်အရေးတွေဖြစ်ပါတယ်ဝင်ဝင်ရဖို့ဝင်ဝင်တွေတိုးဖို့အတွက်အခွင့်အရေးတွေကျွန်တော်ဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာနမူနာလေးတစ်ခုကျွန်တော်ပြောပြပါမယ်အဲ့ဒီနေရာကိုသိသလားသိရလူရှိလားရှင်းလက်ထောက်ပါကျွန်တော်စာအုပ်ပေးခြင်းလို့ဟိုမှာတယောက်လက်ထောက်လဲဟိုးနောက်ကဟုတ်လားလက်ထောက်လားသိလားပြောသမီးအဲ့ဒီရောက်အဲ့ဒီမှာအဲ့ဒီမှာပြောဟမ်ဘယ်သူလဲခရဟေ့လာခဲ့လာစင်မော်လာစင်တင်မဲ့ဆိုတာဒါကိုပြောတာပေါ့ဟဲ့လာလာလာအမြင်လေးလာအပြေးတက်နဲ့လာမယ်ဒီလာဘူးလေဘယ်သူလဲဘယ်သူလဲကိုကဲတီထွင်းနေဟုတ်ပြီနာမည်ဘယ်သူလဲလယ်ရီ page ခိုင်ပါရေးဒီမှာရှိရင်သမီးကိုစောင်းတော့လက်ဆောင်ပေးခြင်းနဲ့ဆရာစာအောင်နော်လုပ်ပေးပါပြီနာမည်ဘယ်သူဖြိုးဤစင်မှာသမီးနဲ့ဖြိုးဤစင်နဲ့ okay ဟုတ်ပါတယ်နော်ရပြီအောက်မှာစောင်းပေးလိမ့်မယ်နော်ကျေးဇူးတင်တယ်အဲ့တော့ကျွန်တော်တို့ကနေတိုင်း Google ခောက်နေတယ် Google မခောက်တဲ့လူဒီမှာမရှိဘူးတခုလိုချင်းပဲတက်ရှာလဲ Google တက်ခောက်တာပဲ Google မှာခောက်ပြီးရှာလို့မရတာတခုပဲရှိတယ်ဘာထင်လဲဟာကျွန်တော်စာအုပ်တွေပေးကြတယ်နော်ခင်ဗျားတို့ဖြေနိုင်ရင်ပေးမယ် Google မှာတက်ခောက်ပြီးရှာလို့မရတာတခုပဲရှိတယ်ဘာလဲစာအုပ်ဖို့တက်တော်မြန်မာမဲပြောလိုက်တော့မယ်အတွေ့အကြုံပေါ့ဗျာအတွေ့အကြုံတွေ Google မှာခောက်ပြီးဘယ်လိုလုပ်ရှာလို့ရမှာလဲနော်ကိုအတွေ့အကြုံကကိုဖြစ်မှရတာအဲ့တော့အဲ့ဒီ Google ကိုတီထွင်ခဲ့တဲ့နော်အပေါ်က Larry Page ဖြစ်ပါတယ်အောက်က Sergey Brin ဖြစ်ပါတယ်သူတို့နှစ်ယောက်ဟာ Stanford တက္ကသိုလ်ရောက်လာတဲ့အချိန်မှာနှစ်ယောက်စလုံးကပညာတော်တဲ့လူတွေဖြစ်တယ် Stanford တက္ကသိုလ်သူတို့က PhD ကိုရောက်လာကြတယ်တယောက်နဲ့တယောက်နဲ့မတည့်ဘူးမတည့်ဘူးတော့ဘာကြောင့်လဲဆိုတော့သူတို့ပညာတော်တာကိုအဲ့တော့အဲ့ဒီချိန်တုန်းကကျွန်တော်တို့ကဒီ internet ကြီးထဲမှာ information တွေအများကြီးရှိနေတယ် Stanford တက္ကသိုလ်မှာကိုပဲဒီ information တွေအချက်လက်တွေအများကြီးရှိတယ်သူတေသနာဆက်တန်းတွေရှိရမယ်ဘယ်လိုရှာမှမသိဘူး internet ထဲမှာကြာလို့မရဘူး search engine တွေကမကောင်းဘူးအဲ့ဒီခါမှာသူတို့နေရာ slow ကနေပြီးတော့ဒုက္ခပဲငါတို့သူတေသနာလုပ်ဖို့အတွက်ကတော့ search engine ကောင်းကောင်းလိုနေပြီအဲ့တော့ search engine တခုကိုသူကထွင်မယ်လို့စဉ်းစားလိုက်တဲ့အခါမှာသူတို့နေရာ slow က search engine ကိုထွင်နေတဲ့စိတ်ဖြစ်သွားတယ်ပြစ်သွားတဲ့အခါမှာနှစ်ယောက်စလုံးကမတည့်ပေမဲ့လို့တ
တယောက်ကကွန်ပျူတာဟတ်ဝဲကိုကျွမ်းကျင်တဲ့လူတယောက်ကကွန်ပျူတာဆော့ဖ်ဝဲကိုကျွမ်းကျင်တဲ့လူအဲ့မှာတို့နှစ်ယောက်ပေါင်းပြီးတော့တော်တော်ပြောမယ်ဆိုလို့ရှိရင်ဘာလုပ်တလဲလို့ပြောလို့ရှိရင်အဲ့ဒီ search engine ကိုတို့တီးထွင်ပါတယ် search engine ကိုတို့တီးထွင်ခဲ့တုန်းကတို့ကရောင်းစားဖို့လည်းမဟုတ်ဘူးတို့ဘာလုပ်ဖို့တီးထွင်တို့ရဲ့ဖြစ်ပေါ်လာတဲ့စိန်ခေါ်မှုစိန်ခေါ်မှုကမှလည်း internet မှာတို့လိုချင်တာရှာလို့မရအောင်အဲ့ဒီစိန်ခေါ်မှုဖြည့်ရှင်းဖို့အတွက်တို့ search engine ကိုထွင်ခဲ့ကြတယ်ဒီနေရာမှာကျွန်တော်တို့အထူးစရာကောင်းတာကမတည့်ပေမဲ့လို့တို့နှစ်ယောက်ပူးပေါင်းနိုင်တယ်မတူတဲ့အမြင်ရှိပေမဲ့လို့တို့နှစ်ယောက်ပူးပေါင်းနိုင်တယ်ကျွန်တော်တို့နိုင်ငံမှာလုံနေတာအဲ့ဒါပဲမတူတဲ့အမြင်ရှိပေမဲ့ကျွန်တော်တို့ပူးပေါင်းနိုင်ရမယ်တယောက်နဲ့တယောက်အပြစ်ပြောနေမယ်အစားကျွန်တော်တို့ပူးပေါင်းပြီးဘယ်လိုလုပ်မလဲလုပ်နိုင်မှုလို့ရတယ်အဲ့တော့ Larry နဲ့ဆိုကြည့်တယ်ကျွန်တော်တော်တော်ပြောလိုက်ရင်ဒီ Google အကြောင်းပြောရင်ကျွန်တော်တဏှာရီလောက်ပြောလို့ရတယ်အဲ့တော့သူတို့ညောင်ပေါင်းလိုက်ပြီးတော့ search engine ကိုတီထွင်ပါတယ်သူတို့ search engine နာမည်ကြီးလာတဲ့အချိန်မှာသူတို့ဒီ search engine ကိုနာမည်ပေးဖို့သူတို့ဖြစ်လာတယ်ဖြစ်လာတဲ့အချိန်မှာသူတို့အဖွဲ့သားတွေကတယောက်ကနေပြီးတော့ Google လို့နာမည်ပေးလိုက်လို့ပြောလိုက်တယ်တကယ်တော့ Google ဆိုတာတခြားမဟုတ်ဘူးတင့်နောက်မှာ၃ညအလုံး100ရှိရင်အဲ့ဒါကို Google လို့ခေါ်တယ်အဲ့တော့ Larry ကသွားပြီးမှတ်ပုံတင်တဲ့အခါမှာသူကစာလုံးပေါင်းမပေါင်းတတ်လို့ GOO GLE ဆိုပေါင်းချပလိုက်တယ်။တကယ်စာလုံးပေါင်းက GOGUL အဲ့ဒီကနေပြီးတော့ကျွန်တော်တို့ Google ဆိုတာကျွန်တော်တို့ဖြစ်လာပါတယ်။ဒီနေ့တကဘာလုံးမှာလူသားတွေကိုအကျိုးပြုနေတဲ့ program ဖြစ်လာပါတယ်။အရင်တော့ကျွန်တော်တို့တွေက email သုံးရင်ပတ်စံပေးသုံးရတယ် Google မှာ Gmail ကိုအလကားပေးသုံးပါတယ်။ကျွန်တော်ခုနကလည်း Gmail ပဲသုံးတယ်။လူတွေအားလုံးကိုအကျိုးပြုပါတယ်။ဒါကြောင့်မလို့စင်ခေါ်မှုတွေကြုံလာတဲ့အခါမှာဒီစင်ခေါ်မှုတွေကိုကျွန်တော်တို့ကအခွင့်အရေးဖြစ်ကြောင်းနိုင်ဖို့ပဲကျွန်တော်တို့အရေးကြီးပါတယ်နောက်ချက်ကတော့ကျွန်တော်တို့တွေဟာအောင်မြင်မှုအောင်မြင်မှုလို့ပြောလိုက်လို့ရှိရင်အောင်မြင်တဲ့သူတွေဘယ်လိုအောင်မြင်လာခဲ့သလဲဆိုတာနေဘာသင်ခန်းစာမှမရအောင်ကျွန်တော်တို့ဘာလုပ်ရမှာလဲအမားတွေကနေကျွန်တော်တို့သင်ခန်းစာယူရလိမ့်မယ်အမားကသာလေကျွန်တော်တို့ကသင်ခန်းစာကိုရနိုင်တယ်အဲ့တော့အောင်မြင်သူတွေနဲ့တွေ့လို့ရှိရင်ဘာတွေမှားခဲ့လဲဆိုတာကိုမေးပါဘယ်လိုစင်ခေါ်မှုတွေကြုံခဲ့လဲဆိုတာမေးပါကျွန်တော်ဒီကြုံကြိုက်တဲ့အတွက်ကြောင့်ကျွန်တော်ဘဝမှာဒီကြုံခဲ့ရတဲ့စင်ခေါ်မှု၃ခုကိုကျွန်တော်ဝင်မျှသွားပါမယ်ဒါကျွန်တော်ဆလမဂျာအင်ဂျင်နီယာဘဝတုန်းကဒါကျွန်တော်အလုပ်လုပ်တဲ့ကားကြီးဖြစ်ပါတယ်ဒီကားဟာကျွန်တော်တို့ကျမ်းပြင်ကနေပြီးတော့ခေါင်မိုးထိပ်ထိပ်ကို12ပေလောက်ကျွန်တော်တို့မြင့်ပါတယ်အဲ့ဒီကားက20နဲ့5တန်လောက်ကျွန်တော်တို့လေးပါတယ်အဲ့တော့ဘာဖြစ်တယ်လဲလို့ပြောလို့ရှိရင်ကျွန်တော်ဒီနေ့မှာကျွန်တော်တို့ရဲ့ဒီ Slumager ရဲ့ဒီ base ကကျွန်တော်တို့ main booth မှာရှိပါတယ်6ကနေပြီးတော့အလုပ်ခေါ်တဲ့အတွက်ကြောင့်ကျွန်တော်ကနေပြီးတော့ main booth ကနေအဲ့ချိန်တော့တလားတော်မရှိသေးဘူးသင်ပေါ်နဲ့ကျွန်တော်တို့ကားကြီးကူးလာတယ်ကူးလာပြီးတော့ကျွန်တော်ကားကိုမောင်းလာတဲ့အခါမှာဘယ်ကိုရောက်လဲဆိုတော့ရေနံချောင်းပင်းချောင်းကိုရောက်ပါတယ်အဲ့တော့ရေနံချောင်းပင်းချောင်းမှာအဲ့ဒီချိန်တုန်းကအဲ့ဒီတံတားကဆယ်တန်နဲ့ပူဖြတ်လို့မရဘူးကျွန်တော်က20နဲ့5တန်ရှိတယ်ဖြတ်လို့မရဘူးအဲ့တော့ကျွန်တော်အောက်ကနေရေထဲကဖြတ်ရမယ်ဖြတ်မယ်လို့လွတ်လိုက်တဲ့အချိန်မှာပင်းချောင်းကရေကျနေတယ်ကျွန်တော်တို့အညာချောင်းနေဆိုတာရေကျလာပြီဆိုရင်ဖြတ်ဖို့မစင်းစားနဲ့အကုန်ပါသွားမယ်အဲ့တော့ဒီရေကျသွားတာပြီးမှနော်ဒီကျွန်တော်တို့ကချောင်းကိုကျွန်တော်တို့ကဖြတ်လို့ရမယ်အဲ့တော့ညနေကျွန်တော်တို့ကနေဝင်ကြီးရောဒီကျတယ်ကုလို့မရဘူးကုလို့မရတော့ဒီညတော့ကုမရတော့ဘူးဆိုတာသိကြတယ်အဲ့တော့မနေ့ကျမှကုလို့ရမယ်ဆိုတာသိကြတယ်သိကြတော့ကျွန်တော်ကကျွန်တော်တပည့်တွေကိုကျွန်တော်ပြောတယ်ကဲမင်းတို့ဒီချောင်းပေးမှာပဲမင်းတို့နေခဲ့တော့မနေ့ကျလို့ရှိရင်တော့ငါမြမရေတန်းကနေပြီးတော့ဘူလ်ဒိုဇာတွေခရင်းညတောင်းပြီးတော့မော်တော်ကားကိုကူးမယ်ဒါပေမဲ့ကျွန်တော်ခေါင်းဆောင်တော့ကျွန်တော်ဘာအမှားတစ်ခုလုပ်လဲကျွန်တော်ရေနံချောင်းမှာအိတ်လို့ရတယ်မအိတ်ဘူးကျွန်တော်ခြောက်သွားအိတ်ချင်တယ်ဘာဖြစ်လို့လဲခြောက်ကဘင်္ဂလိုတွေကပိုကောင်းတယ်နောက်အချောင်းပြလိုက်တာကအလုံးလို့ရမှာခြောက်ဖြစ်တဲ့အတွက်ကြောင့်ခြောက်ကအလုံးလို့တဲ့နေရာကိုသွားပြီးတော့ပြောမယ်ငါတို့နောက်ကြမယ်ဆိုပြောမယ်ဆိုပြီးတော့ကျွန်တော်ခြောက်မှာသွားအိတ်ပါတယ်မနေ့မိုးလင်းတော့ကျွန်တော်ရေနံချောင်းကရေနံကဘူမိပြည်ကအရာရှိကိုလှမ်းဆက်တယ်ဒီလိုပဲကျွန်တော်ကကူးမယ်
ကြောင်မလို့ကျွန်တော်ဘုလိုသာပေးပါခရိတ်ဤစီစဉ်ပေးပါဆိုတော့ဟာကဘာတွေပြောနေတာလဲတဲ့ခမားကားတဲ့ပင်းချောင်းထဲမှာတဲ့စောင်းပြီးတော့မြုပ်တော့မယ်တဲ့ဟာခေါင်းကိုမွေတက်ပေါက်တယ်လို့ပဲဝုန်းတန်းဆိုပြီးတော့ကျွန်တော်အဲ့ဒီတယ်လီဖုန်းပြောတဲ့နေရာကနေကားပေါ်ခုန်တက်ပြီးတော့အားလေအင်းညောင်းမောင်းလာတဲ့အချိန်မှာအဲ့ဒီအတိုင်းပဲမော်တော်ကားကြီးချောင်းထဲမှာမြုပ်နေပါတယ်နော်အဲ့တော့နည်းနည်းလေးပုံရလဲကိုယ်တော့ရိုက်ထားတာတော့ဝါးမှာဆိုလို့မင်းသားတော့မမြင်မှာဆိုလို့မြားထိုးတာတယ်တချို့ကပြောတယ်ချောင်းကြီးမြုပ်နေတာတော့ချောင်းထဲမှာကားကြီးမြုပ်နေတာတော့မျက်နှာပြုံးနေသေးတယ်တဲ့အဲ့ဒီရိုက်တဲ့ကောင်ကဩစတြေးလျမြားဒီကောင်ကဓာတ်ပုံရိုက်တော့ပြုံးပြုံးတယ်ဆိုတော့ကိုယ်လည်းမသိမသားနဲ့ပြုံးသွားတယ်မှန်တော့စိတ်တွေကညှင့်နေတာငါအလို့ပြုတ်တော့မယ်ဟာဒီကားကြီးရေထဲမှာမြုပ်တယ်ဆိုတော့ဒီကားကဒေါ်လာ1000လောက်တန်တဲ့ကားဗျာအဲ့မှာဘာတွေလဲဆိုရင်အထဲမှာကျွန်တော်တို့ကွန်ပျူတာဆက်တွေရှိပါတယ်ဒါကျွန်တော်တို့ကားထဲမှာပါတဲ့ကွန်ပျူတာဆက်တွေပါဒီကွန်ပျူတာဆက်တွေပြက်ကုန်ရင်ကျွန်တော်မဖြစ်မလဲသေးတာပေါ့အလုံးပြုတ်မှာပေါ့အဲ့တော့ကျွန်တော်ဓာတ်ပုံရိုက်လဲရိုက်ပြီးရောကားကတချမ်းနစ်နေတယ်နစ်နေတော့မဖြစ်တော့ဘူးဆိုပြီးတော့ကားထဲကိုခဲခဲဝင်ရတယ်အဲ့တော့ရေပေါ်မှာပေါ်နေတဲ့ဆက်တွေအကုန်လုံးဖြုတ်ပြီးတော့တခါလေကားမော်ကိုတင်ရတယ်အဲ့တော့တော်တော်ပြောမယ်ဆိုလို့ရှိရင်ရေကျသွားတယ်အဲ့တော့ခုနကအောင်ပြန်ကြည့်လို့ရှိရင်ဆက်နှစ်ပေမြင့်တဲ့ကားခေါင်မိုးကဘာဖြစ်လို့ရေနဲ့အတူတူဖြစ်နေသလဲကျွန်တော်ကဘာလို့မပြုတ်သလဲလို့ပြောရင်ကားကြီးကဘယ်တော့မှနစ်နေတာလဲတဲထဲမှာနစ်နေတာတဲထဲမှာဆယ်ပေလောက်နစ်သွားတာကားအဲ့တော့ဒါကြီးကိုကျွန်တော်တို့ထုတ်ဖို့လောက်ကြရပါတယ်အဲ့ဒီအချိန်မှာဘသူရောက်လာလဲလို့ပြောရင်အဲ့ဒီကျွန်တော်တို့မင်းဘူးကနေပြီးတော့ကျွန်တော်ရဲ့မန်နေဂျာရောက်လာပါတယ်ရောက်လာပြီကျွန်တော်ကဘာပြောလဲချောချောလိုင်းနဲ့မင်းပြန်တယ်ဘာဆိုမင်းဘူးမှလည်းကျွန်တော်အင်ဂျင်နီယာတွေလိုတာကိုသူကလည်း engineer ဖြစ်လို့ရတာ။ तू ထွက်လာပြီးတော့ तू ကဒီနေရာမှာ तू ကကြီးကျက်မယ်။ကျွန်တော်ကိုပြန်တယ်။မပြန်ဘူးလို့။အဲကျွန်တော်အဲ့ဒီချိန်မှာကျွန်တော်အဖေတရားဘာရလာလဲ။ဘာရလာလဲလို့ပြောလို့ရှိရင်တင်းမောတစီမြုပ်တော့ပဲလို့ဆိုရင်တင်းမောဘော်ကနောက်ဆုံးဆင်းရမှာဘာလို့လဲ။ Captain အကုန်လုံးအဖေတရားတွေရှိရနော်။အဖေပညာတွေရှိတယ်။ဘယ်ရရတယ်လဲ။စာဖတ်ခြင်းရရတယ်။ခုလိုဟောပြောဝဲတခြင်းရရတယ်။အဲ့ကျွန်တော်ကောင်းထဲမှာစဉ်းစားရဒီကားကြီးကငါတာဝင်ငါဒီကားကြီးရဲ့ခေါင်းဆောင်ဒီကားကြီးကငါကြောင့်မြုပ်သွားတာဒီကားကြီးကိုငါမထွက်မချင်းငါဒီနေရာကလုံမယ်ဆိုအဲ့မန်နေဂျာကပြင်သစ်ဗျာဂျွန်လူးဘီကျွန်တော်ဘာပြောလဲဆိုမင်းပြန်မပြန်ဘူးဒီကားကိုငါထွက်အောင်လုပ်မယ်မင်းလုံးမဟုတ်ဘူးငါလုံမယ်မင်းပြန်မပြန်ဘူးမပြန်မင်းကိုငါဖိုင်လုပ်မယ်လုံချင်လဲလုံငါကလူးဆိုင်ကိုငါဒီကားကိုထွက်အောင်လုပ်မယ်နောက်ဆုံးပြီ तू ကျွန်တော်ပြောလို့မရတော့စိတ်တူပြီးပြန်သွားတယ်အဲ့ဒီကားကိုကျွန်တော်ထုတ်တာ3ရက်နဲ့2ညကြာတယ်ညီမရင်နာလည်းဝင်ခူးကြီးပါတယ်ဒုတိယနေ့မှာရန်ကုန်ကမန်နေဂျာရောက်လာတာရောက်လဲရောက်လာအောင်ကားကိုလိုက်ပြသွားတယ်ကားကမထွက်သေးဘူးအဲ့မှာကားတကားကိုဖွင့်ထဲလဲကြည့်လဲကြည့်လဲကောမေ့မလို့ဖြစ်လို့မနေဆွဲထားဒီပုံသာငါ boss ပြင်ငါလှုပ်ပြုတ်ပြီတဲ့သူကလည်းသူ့ boss ပြင်မှာကြောက်တယ်အဲ့တော့ကျော်လိုင်းကားကိုထွက်အောင်လုပ်ပါကွာတဲ့သူကသူ့ချိန်မှာပဲကျွန်တော်ပင်ပင်ပန်းပန်းဒီကားကိုထွက်အောင်လုပ်ရပါတယ်တူတူပြောရင်နှစ်ရက်နဲ့သုံးညကြာတဲ့အချိန်မှာကားထွက်သွားတယ်နှစ်ရက်ကျွန်တော်လုံးဝမအိပ်ရအောင်ဒီကားကိုထွက်အောင်လုပ်ရတယ်ထွက်တဲ့နေမှာကားကြီးထွက်လဲထွက်သွားရောမန်နေဂျာကျွန်တော်ကိုပြောပါတယ်ကျော်လိုင်းနဲ့ဒီကားကိုမင်းပြန်ပြင်ပေးဒီကွန်ပျူတာတွေအကုန်လုံးကားကိုပြန်ပြင်ပေးတဲ့အဲ့တော့ကျွန်တော်တို့ Slammer Engineer ဆိုတာကအလုံးလုံးမှပတ်စံရတာဘယ်လိုအလုံးလုံးမှပတ်စံရလဲကျွန်တော် bonus ရတယ်ဥပမာလကတစ်လောက်ကိုကျွန်တော်ကဒေါ်လာ1000လောက်ရရင် bonus ကတစ်လောက် 3000 လောက်ရတယ်အလူတိုင်းကဒီ bonus ကိုမှတ်တယ်အဲ့တော့ကျွန်တော်အလုံးမလုပ်ဘူးဆိုရင် bonus မရတော့ဘူးအဲ့တော့ကျွန်တော်ကဘာပြောလဲဆိုတော့ဒီကောင်းကိုပြင်ပေးပါကောင်းတဲ့ဒီပြင်ပေးပါမိတောင်ဝင်ယူလာယူတယ် L1 ငါပြင်ပေးမယ်အဲ့တော့ကျွန်တော်6လကြာပါတယ်ဒီကားကြီးကိုကျွန်တော်ပြင်ရတာ November မှာကျွန်တော်ဖြစ်တယ် November December January February March April ကြာမှာကွန်ပျူတာဆက်တွေအကုန်ပြန်ကောင်းပါတယ်6လတည်းဒီအလုံးမစင်းရဘူးဝင်ငွေတော့မကောင်းဘူးဘာရလဲကျွန်တော်ပညာရတယ်ဒီကွန်ပျူတာနဲ့ပတ်သက်လို့တခါတော့အဲ့သွန်ဖာပေါက်ကျွန်တော်တတ်သွားတယ်အဲ့တော့ကျွန်တော် April မှာကာကြီးကောင်းသွားပါတယ် May June July August လည်းရောက်လဲရောက်တော့ကျွန်တော်နိုင်ငံသားကိုပြောင်းပြီးတော့အမှုထမ်းဖို့အတွက်ကျွန်တော်မန်နေဂျာကပြောင်းပေးပါတယ်နောက်တစ်ခုပါရတယ်အဲ့ဒီ6လပါကျွန်တော် April မှာဆံပွဲရဖြေရမယ်ဘာဆံပွဲလဲလို့ပြောလို့ရှိရင်ကျွန်တော်တို့ Slammer မှာ၃နှစ်ပြည့်ရင်ကျွန်တော်တို့နိုင်ငံတကာ engineer ဖြစ်အောင်ဆံပွဲဖြေရတယ်ဆံပွဲဖြေရတော့မယ်ကျွန်တော်အလုပ်တွေစင်းနေစာမချက်နိုင်ဘူးနေရောညာအလုပ်စင်းရတာပတ်စံတော့ဝင်နေပြန်လူကအရန်ပင်ပန်းနေအဲ့တော့ကွန်ပျူတာကိုပြင်တော့တနေ့လုံးပြင်တယ်ညကျရင်စာချက်တယ်တနေ့လုံးပြင်တယ်ညကျရင်စာချက်တယ်ဧပြီလဆံပွဲဝင်ဖြစ်တိုင်းနဲ့တစ်ချက်တည်းအောင်လို့
ဩဂတ်စာကျွန်တော်နိုင်ငံသားရောက်သွားတာနော်အဲ့တော့ဘာခွင့်လန်းတွေကျွန်တော်ရခဲ့တယ်လေကွန်ပျူတာဆက်တွေကိုကျွန်တော်ပြင်ခွင့်ရတယ်ဒါကြောင့်မလို့နိုင်ငံသားရောက်သွားတဲ့အချိန်မှာကျွန်တော်ဒီကွန်ပျူတာဆက်တွေနဲ့ပတ်သက်လို့ကျွန်တော်အင်မတန်ကြွမ်းကျင်တဲ့လူဖြစ်နေပြီဒါကြောင့်မလို့နိုင်ငံတကာအင်ဂျင်နီယာအဖြစ်နဲ့အောင်မြင်မြင်ရပ်တည်နိုင်ခဲ့တယ်စာချက်ဖို့အင်ဂျင်နီယာစာချက်ဖို့အချိန်ရလို့အင်တာအင်ဂျင်နီယာဖြစ်လာတယ်ကွန်ပျူတာဆက်တွေကိုပြင်နိုင်တယ်ဒါပေမဲ့ဒီလိုဖြစ်ဖို့ကတော့ကျွန်တော်တို့အခက်အခဲကိုကြုံလာတဲ့အခါမှာရပ်နေလို့တော့မရဘူးကျွန်တော်ရပ်နေလို့မရဘူးခက်ခဲကိုကြုံလာလို့ရှိရင်ချက်ချင်းပဲဘာလုပ်မလဲဘာလုပ်မလဲဆိုတော့သိဖို့အရေးကြီးတယ်ချက်ချင်းလည်းလုပ်ဖို့အရေးကြီးတယ်အဲ့ဒီလိုလုပ်ဖို့ကတော့ကျွန်တော်တို့မှာအတွေးတွေမှန်ဖို့အရေးကြီးတယ်အဲ့လိုအတွေးတွေမှန်ဖို့အသိတွေရှိရမယ်အဲ့လိုအသိတွေရှိဖို့ကတော့ကျွန်တော်စာတွေဖတ်ရမယ်အခုလိုဟောပြောပွဲတွေနားထောင်ရမယ်အဲ့လိုဟောပြောပွဲကနေပြီးတော့ကျွန်တော်တို့ကအမှားတွေကိုပြောပြတဲ့အခါမှာသင်ခန်းစာတွေယူဖို့လိုပါတယ်ကျွန်တော်နိုင်ငံမှာအောင်မြင်အောင်မြင်အောင်မြင်တဲ့အကြောင်းတွေပြောလို့လူတွေအတူတူခက်တယ်အမားတွေကိုကျွန်တော်တို့ပြောပြဖို့အရေးကြီးတယ်ဒီကောင်ကြီးမြုပ်သွားတာအားလုံးကကျွန်တော်တာဝန်ပဲကျွန်တော်သာအဲ့ဒီမှာတစ်ခုကျွန်တော်ပြောဖို့မိသွားတယ်ကျွန်တော်တပည့်တွေကိုကျွန်တော်ဘာပြောခဲ့လဲလို့ပြောရင်မင်းတို့တွေမနဲ့ပါမနဲ့ကြားလို့အဲ့ဒီချောင်းကိုကိုးနိုင်တဲ့အခြေအနေရှိတယ်လုံးဝအန္တရာယ်ကင်းတယ်ဆိုကို့လို့ပြောလိုက်မိတယ်နော်အဲ့ဒါကျွန်တော်အမားပဲနောက်ကျတော့ကျွန်တော်ခြောက်သွားရတာအမှားပဲတကယ်ကဘယ်နာမှာပဲနေရမလဲကာနာမှာပဲကျွန်တော်နေရမယ်အဲ့တော့မနေ့မိုးလင်းလဲမိုးလင်းရောရေတွေကကျသွားတယ်ကျသွားအဲ့ဒီပင်းချောင်းကဒေသခံတွေကလာပြောတယ်အကိုတို့ကားကူးလို့လားကူးတော့လေကူးလို့ရပြီတကယ်တော့ဒီကောင်တွေကမြောက်ပေးတာကားနေဒီကောင်တွေကဆယ်ရင်ပတ်ဆံရတယ်အဲ့တော့ဟုတ်ပြီကူးမယ်ဆိုပြီးတော့ကူးတော့အဲ့ဒီ25ရန်ကားယူ driver မောင်းတယ်ရှေ့ကအဲ့ဒီ driver အကူခေါ်တာပေါ့ဗျာကျွန်တော် operator ပေါ့ तू ကဘယ်လိုသွားလဲလို့ပြောတဲ့အခါကျတော့ရှေ့ကနေပြီးတော့ तू ကဒီလိုမားတယ်မားတယ်ကြက်လာစဉ်းစားကြည့်လေ तू လေးချိန်ကအလွန်ဆုံးရှိလို့ရှိရင်ကီလို80ကီလို80ပေါ့ဟိုကားက25တန်းလေးတယ်ခြေထောက်နဲ့စမ်းပြီးမားတယ်ဆိုကူးတယ်အဲ့တော့မားတဲ့နောက်ကိုလိုင်ရင်းလိုင်ရင်းနဲ့ကားကြီးကဘာလဲဆိုတော့ကျွန်တော်တို့ချောင်းနဲ့ဆင်းနေဆိုဆင်းတဲ့အပေါက်ရှိရပြန်တက်တဲ့အပေါက်ကရှိရတယ်အပေါက်နဲ့တလဲတလဲစီဖြစ်သွားတယ်ဖြစ်လဲဖြစ်ကောကားကြီးကိုတခါလဲစတီယာရင်ကိုွေတာချောင်းထဲမှာကိုွေလဲကိုွေစတီယာရင်ခောက်သွားကားတိုးလို့မရတော့ဘူးချစ်တိုးလို့မရတော့ဘူးခောက်သွားတော့တိုးသွားအဲ့မှာတိုးတိုင်းကားဆက်ရတယ်နှိုးတယ်ပြန်တိုးတယ်ဆက်ရတယ်နှိုးတယ်ကြာတော့ဘက်ထရီဒေါင်းဒီချောင်းရောချောင်းလဲချောင်းရေကကြာကားအမောက်ကိုအဲ့တော့ဘာဖြစ်တယ်ဘာလို့ကျွန်တော်သင်ချားဝင်ရတယ်လဲကျွန်တော်တို့ကတိကျတဲ့ညွှန်ကြားချက်တွေကျွန်တော်တို့ပေးရမယ်။ကိုယ်ဖွဲ့သားတွေရဲ့စွမ်းရည်ကိုသိရမယ်။ကိုယ်လိုသွားစဉ်းစားလို့မရဘူး။ကိုကစိတ်ဖြစ်ကုလို့ပြောတဲ့အချိန်မှာကိုစိတ်ဖြစ်တဲ့ပြောတဲ့ level နဲ့သူ့နားလေတဲ့ level နဲ့တူတယ်မတူလိမ့်မယ်။နော်။သူတို့ကစိတ်ဖြစ်ကုဆိုတော့ဘာလဲ။သူတို့စိတ်ဖြစ်တဲ့ level ကဒေသခံတွေကလာပြောအကိုကုတော့လေကုလို့ရပြီဒီကောင်တွေကကုတာပဲ။နော်။ကျွန်တော်ကပြောခဲ့တာမှားသွားတာ哦။မင်းတို့စိတ်ဖြစ်လို့ရရင်ကုလို့ပြောခဲ့မိတာ哦။အရေးကြီးတာဘာလဲဆိုတာသိရလိမ့်မယ်အရေးကြီးတာကျွန်တော်ကားနာမှာနေရတာမနေဘဲနဲ့ကျွန်တော်ကခြောက်သွားအိတ်တယ်ကိုယ့်ရဲ့ဘာကိုတာယာမိရလဲကိုယ်ဇိန်နဲ့အိတ်ချတာကိုတာယာမိရဒါနဲ့တာဝန်ယူရမယ်ကျွန်တော်ဘာလို့အလုံးမပြုတ်လဲဆိုကျွန်တော်တာဝန်ယူရဲလို့ပဲအဲ့ဒီကျွန်လူကြီးအလုံးပြုတ်သွားတယ်ကျွန်တော်အလုံးမပြုတ်ဘူးအဲ့ဒီပြင်သစ်ဒီကိစ္စနဲ့တော့မဟုတ်ပါဘူးတခြားကိစ္စနဲ့ပြုတ်သွားတာဒါပေမဲ့ကျွန်တော်အဲ့ဒီနေရာမှာသာကျွန်တော်ခြောက်ပြီးတော့သူပြောတဲ့အတိုင်းကျွန်တော်ပြန်သွားခဲ့ရင်ရန်ကုန်ကမန်နေဂျာလာတဲ့အချိန်မှာကျွန်တော်ကားနာမှာမရှိဘူးမဟုတ်ဘူးလားကားကြီးကိုမြင်တဲ့အချိန်မှာဟာဒီကားကဘယ်သူလောက်တာချော့ချော့လိုင်းလဲလို့ဘယ်မှာလဲချော့ချော့လိုင်းလဲလို့မရှိဘူးဆိုတော့သွားကျွန်တော်ပြုတ်ရုံပဲပြုတ်ပြီးအလုပ်ကဒါပေမဲ့ကျွန်တော်ကရဲရဲတင်းတင်းပဲကျွန်တော်မင်းဘူးကမန်နေဂျာကပြောတယ်မင်းမပြောင်ရင်မင်းကငါဖြုတ်မယ်ဖြုတ်ကွာငါခရီးမဆိုင်ဘူးမပြောင်ဘူးကွာဒီကားထွက်အောင်ငါနေမယ်ဆိုတော့နောက်ဆုံးမေးသူလက်လျှော့ပြီးပြန်သွားရတယ်ဒါကြောင့်မလို့ကျွန်တော်တို့ကတာဝန်ယူရဲတဲ့သိရှိဖို့လိုပါတယ်သိရနော်နေဖူဂျီရှိတ်သိကြလားအလုံးသိတယ်ဟုတ်လားနော်ဝေးလာတွေကလမ်းတစ်ဖက်မပါဘူးခြေနှစ်ဖက်မပါဘူးခြေမလေးတစ်ချောင်းပဲခြေမနဲ့ခြေညိုးနဲ့ပူးနေတယ်ပူးနေတယ်ဆရာဝန်တွေကဩဒါလေးတော့ငါခွဲပေးလိုက်ရင်ကောင်းမယ်မခွဲပေးလိုက်လို့ရှိရင်တော့သူခင်ဗျာခက်ခဲလိမ့်မယ်လမ်းတစ်ဖက်မပါဘူးခြေနှစ်ဖက်မပါဘူးဝဲရအောင်စားတင်တယ်စဉ်းစားကြည့်အဲ့ဒီခြေမလေးနဲ့စာရေးတယ်ရေကူးရတယ်ဟာအောင်စရာပဲလက်နှစ်ဖက်ခြေနှစ်ဖက်ပါပြီးရေမှူးတဲ့လူတွေအများကြီးပဲနော်
စသားကြီးဟိုမှာလက်နဲ့ပဲမပါဘူးခြေနဲ့ပဲမပါဘူးရေကူးရတယ်ကျွန်တော်တို့ကဆရာဘာနဲ့ကူးတယ်အဲ့ဒါတော့ငါလည်းမသိဘူးကွာတခြားတလက်တွေပါပိုင်ပါမှာပေါ့လို့ဟောပြောဝဲပြောတယ်ကြောကြောလိုင်းလင်းတိုင်းလုံးဟောပြောဝဲဆိုအလကားသူဟောပြောဝဲတက်ဖို့ပတ်စံတွေအများကြီးပေးရတယ်ကဘာရရမှာလှည့်ပြီးတော့အောင်မြင်ဟောပြောဝဲတွေပြောတယ်ဒါပေမဲ့ဖရာကတော့အမြဲတရားတယ်တော့လောကကြီးကအမြဲတရားတယ်မတရားဘူးလို့မပြောနဲ့လောကကြီးကအမြဲတရားတယ်လက်နှစ်ဖက်ခြေထောက်နှစ်ဖက်မပါဝင်မဲလဲပါသိမ့်ပါလိုက်တာကိုထည့်ပေးလိုက်တယ်မိမအကိတ်နော်ကွာလို့ဒါမျိုးသာရရင်လက်ထက်ချင်တော့ဖြတ်လိုက်ချင်ပါလေကျွန်တော်မိမလှော်ကြီးယူလာလို့ပါဇက်ပြန်ပေးအခုကလေးနှစ်ယောက်ရပါပြီနော်ကလေးနှစ်ယောက်ရတော့တယောက်တည်းမဟုတ်ဘူးလို့တယောက်တည်းဆိုမေကွန်းမေးစရာတွေရှိသေးတယ်နှစ်ယောက်ရပါပြီအဲ့တော့ခင်ဗျားတို့ဘာဖြစ်လို့လောကကြီးကမတရားဘူးမတို့မှခက်ခဲနေပြန်စဉ်းစားမယ်ဒီလိုနေရနေကြည့်သားမှာမလို့ကျွန်တော်နေကြည့်လို့မရဘူးနောက်တယောက်သိလားသူဟမ်သိရလို့ရှိလားနိကူကြီးရှိတော့တော်များသိကြတယ်ဂျက်စကာကသိလားသိပါရဲ့နားကြားတယ်မသိဘူးဟာလားဘယ်ရလဲဟမ်ဘယ်ဟောပေါ့ဟိုလေးမြောင်ခြေတော့နဲ့မောင်းလားနော်ခင်ဗျာပြောပါဒီမှာစာအုပ်တို့ပေးပါအောင်နော်အဲ့တော့ထုတ်ဝေသူလေးထုတ်ပြီးဝေနေတာအဲ့တော့ဟိုခုနကလည်းနော်ဆရာစီကမုံမင်းပြောသွားပါတယ်အဲတကယ်တော့တဲ့ဘဝရဲ့ပန်းနိုင်ရာပျော်ရွှင်ချမ်းမြေခြင်းပဲတဲ့အဲ့တော့ဒီပျော်ရွှင်ချမ်းမြေရာနဲ့ပတ်သက်လို့လည်းပဲစာရေးဆရာတယောက်ရေးထားတယ်ပျော်ရွှင်ခြင်းဆိုတဲ့စာကိုတကယ်ကောင်းပါတယ်နော်စာပေဆိုလည်းရထားပါတယ်နော်စာရေးဆရာနာမည်နဲ့ဟိုချော့ချော့လိုင်းနဲ့နော်ဖတ်ကြည့်တဲ့စာအုပ်လေးပါနော်အဲကျွန်တော်ဒီနေ့2018မှာ Twin Foundation Ban ကနေပြီးတော့ကျွန်တော်စုရထားပါတယ်ဟုတ်ပါတယ် Jessica Cox ပါ American နိုင်ငံကမွေးလာတဲ့ကလက်နှစ်ဖက်မပါပဲမွေးလာသူဖြစ်ပါတယ် Jessica ဟာငါလက်နှစ်ဖက်ဘာလို့မပါရတာလဲတခါမှမေကွန်းမထုတ်ခဲ့ဘူးသူထုတ်တဲ့မေကွန်းကငါးခြေတောင်းနဲ့ဘာလုံးနိုင်မလဲဆိုတဲ့မေကွန်းပဲထုတ်တယ်မြက်ခုံးမွေးဆွဲနိုင်တယ်ကော်ဖီတောင်းနိုင်တယ်စာရေးနိုင်တယ်ခြေတောင်းတယ်နော်နန်ချက်ကူကစားတယ်နန်ချက်ကူကိုသူသွားတယ်သွားပြီးသူတင်ညင်တယ်လို့ပြောတိုက်ကွန်ဒိုသွားတင်တဲ့အချိန်မှာမဖြစ်ဘူးလက်မပါဘဲဘယ်လိုတိုက်ကွန်ဒိုတင်မှာလဲအဲ့မှာသူမခံနေသေးဖြစ်တယ်မခံနေသေးဖြစ်ပြီးတော့အဲ့နန်ချက်ကူအိမ်မှာလေ့ကျင့်တယ်ခြေတောင်းနဲ့သူကင်လဲကင်နိုင်ရောငါ့ကိုသင်သေးပါသွားလုပ်တယ်တိုက်ကွန်ဒိုမှာကပတ်အနေရထားတယ်လက်မပါလို့ဆိုရင်သွားမကန်နဲ့သေသွားမယ်နော်မသေတော့မသေမရှင်ဖြစ်သွားမယ်လေးမြန်ခြေတောင်းနဲ့မောင်းတယ်လေးမြန်ခြေတောင်းနဲ့မောင်းတယ်တရားဝင်လမ်းစဉ်ထုတ်ပေးရတယ်သူမောင်းတဲ့လေးမြန်ဟာခြေတောင်းပါတယ်လို့မောင်းတဲ့အတိုင်းပဲရခုံမွေးဆွဲနိုင်တယ်မိတ်ကလိမ့်နိုင်တယ်သူမလုံနိုင်တာဘာမှမရှိဘူးလက်မပါဝင်မယ်လို့လည်းပူစရာမရှိဘူးနော်မင်္ဂလာတော်ပါခြေတော်နဲ့ခွင့်ချွေဟာအဲ့တော့သူတို့တန်ကလူတွေချစ်ဖို့တော့ကောင်းတယ်နော်ဘလောက်ချစ်တယ်လဲဆိုတော့နော်အဲ့ဒါပဲယောက်ျားတွေဟာနော်လက်မထခင်ထီတော့အဲ့ဒီအတိုင်းပဲအဲ့တော့နောက်ပိုင်းမှာပြောမယ်ခြေတော်နဲ့ခွင့်ချွေလဲစားတာပဲဘာလို့လက်ထတဲ့နေလေ Okay နောက်ကျွန်တော်ဖြည်းဖြည်းလေးတစ်ခုပြောပြချင်ပါတယ်1914ခုနှစ်ဒီဇင်ဘာ9ရက်နေ့မှာစိုက်ယုံစေယုံမီးလောင်ပါတယ်စိုက်ယုံစေယုံမီးလောင်တယ်မိသက်ကားတွေရောက်လာပြီးညှိနေမယ်လို့ဘယ်လိုမှညှိလို့မရဘူးဒီစိုက်ယုံထဲမှာဓာတုဗေဒပစ္စည်းလည်းရှိတယ်ပောက်ကွေးစတဲ့ရန်လည်းရှိတယ်ကြောင့်စေယုံစေယုံဟာမီးအကြီးအကျယ်လောင်တယ်လောင်တဲ့အချိန်မှာအဲ့ဒီစိတ်ယုံပိုင်ရှင်ဟာအဲ့ဒီမီးကိုသူကြည့်ရင်းနဲ့မတက်ရက်ပြီးကြည့်ဘာမှမလုပ်နိုင်တော့ဒီစိတ်ယုံဒီစိတ်ယုံကမီးလောင်တာမတက်ရက်ပြီးကြည့်နေရင်းနဲ့သူ့ဘေးမှာသူ့သားကလည်းယက်နေတယ်သူ့သားကဂျိမ်းစ်တဲ့ဂျိမ်းစ်သူ့သားကိုပြောတယ်
没也没有多靠人，没你来靠哪个？这老姐姐的美妙，都是不忘得的了吧？你也我们来，我都是表扬多靠伊，所以看来的。那种经常配合配合，就那路的生活你没老离哪里？高米阿老高米，高嘛的光的，我来米少比起哪里生活的嘛，伢以为的，啊照片多了不？哎，那不都露天了？高米，对南面表望，慢了嘞 ，very good， 多了表一路。四年四月，不是在里面自家表了，对的包家了呗，哦，欧大姨，公婆们的呢，他老爸哦，你都好表会的，喏，开玩笑，我话嘞 ，Thomas Edison 嘛，喏，哎呦 ，Edison 啊，哎，你听嘛，朝鲜呢，可能那是吧，比，都来拉开的，都也都得在那披露出的 ，Thomas Edison 说了，两三个提出来的路吧。唱歌呀，十来岁不老家味嘞，喏。你帮我，就那路，你第二种地方了没？地推开了，刚说到那位，就那南岗古里那些没啥子的，没啥鱼。哎，这现在在谁店都老问那没？哎，那我们在这生哈，还在朝鲜可能吃吧味。那你要来要个，人家怎么？人家家里呀都没吧嘞，把钱留了。把啥弄来了？俺这个变啥马包了？俺这个变啥没了？这个呢变老没了？所以要多么爱的心表扬吧嘞！表扬嘞，张一梅，老子那样傻逼了，就等眼睛撇的 Henry Ford 干的逼了，都我偷七个吧嘞！哎，你七个我呢，谁用这变老吧嘞？啊，这个变啥个吧嘞？啊，因为嘛，哎，你谁用你的骷髅米浪多了？过去张伯那钱 American Dollar 那谁呢？东单老干嘛嘞？阿里些爸妈生没变过，这个呢变傻了呗，变傻了也亲妈，那真的妈呗，都啊真的个，因为现在变傻奶奶吧嘞，那多么是阿里些米浪比了，都天天在他妈的米来亲妈，表个了皮包嘞，我确实可能是比，我够了，这个呢变傻没，就变傻个吧嘞，哎呦，多么是阿里些老。见到我爸妈，手上不加了啦，喏，三五年三五米浪多了。见到我手上呢是啦 ，Thomas Edison 呢，差几把呗。哎喏，但你也嘛呗。见到我也不话的嘛，看的嘛。见到我哎买的偏西看嘛里面，见到我也苗岭这里也瞧看嘛里面，见到我也几座九山木里阿龙带的也都偏多了吧里面，后面都是我们的。阿老们嘞，啥叫啥嘛嘞？我话嘛，阿老呗，阿瞧看嘛嘞没？把我的阿老嘞，看人叫断，把老们嘞，瞧啥嘞？别瞧嘛不，我不拉就那个啦。哎呦，我不话我偏西面留的多，我西里嘛呗，哎面留的多，偏西面留的西里嘛呗。他们都知道了，他们都别表你呀嘛嘞！我嘛表表没说东西。这卡罗嘛，给米搞哩，这搞呢怕这搞啊，业绩来了，这边干嘛业绩来了，后边干我股没收皮了，怕身上了，给米搞表了，俺来来表子，我怕表了，俺们屁股屁股，没有考完，没有俺改嘛不，俺们改吧，我没有俺改了东西，没有俺好听嘛不。别改了嘛，来都怕用多嘞。啊，叫我对面了，厂里有撇骨架嘞。哪来讲要来要个，给你讲改不来的。啊，我怕谁跌嘞，谁落没？哈没没没来那个，没我改了八九十嘛嘞。我没改了，我哪跌落没？哪跌哪来跌没？没来跌没？把路我改下来嘞，哪给你讲白嘞？给你讲说改的改嘛白嘞？哎，我见到路不怕伊嘛。就那路八文钱嘛，给你搞的，免去吧嘞。都是我改嘛呗，啊，都是我老呗，喏。哎呦，都是我多比八路改呀啦嘞，没么的嘞。给你搞搞了，改些是改嘛呗。就那路啊，十三小铺呗，就那路一七八嘞。哎呦，你这样去吧嘞。
ဆရာကိုဖြစ်စည်းခဲ့တယ်လူအိမ်မက်တွေကိုဆရာအိမ်မက်တွေကိုဖြစ်စည်းခဲ့တာတွေရှိခဲ့ဘူးတလားဆရာမအောင်ကင်းမိောက်တွေရှိတာပေါ့ကျွန်တော်မှလည်းအများကြီးပေါ့အဲ့ဒီကကျွန်တော်အဖြစ်အပျက်တစ်ခုပဲပြောရမယ်ဆိုလို့ရှိရင်ကျွန်တော်ရေနံလုပ်ငန်းကိုယ်စားလေးမှာပြန်လာပါတယ်ပြန်လာပြီးတော့ကျွန်တော်ရေနံလုပ်ငန်းကိုစလုပ်ပါတယ်အဲ့ဒီလုပ်နေတဲ့အချိန်မှာပဲဒီဩဇာအာဏာရှိတဲ့လူကြ
ကျွန်တော်ကနေပြီးတော့ညင်းလိုက်မိပါတယ်။အဲကြောင့်ကျွန်တော်ကကျွန်တော်တကယ်ကြီးနေနဲ့ကောက်သီးချိန်မိတာဖြစ်နေပါတယ်။သူကနောက်မှချိန်တာ။အဲကျွန်တော်တို့နိုင်ငံမှာကတော့လူကြီးကချိန်တယ်ဆိုရင်သွားကြတာပဲ။နော်။အဲတော့ကျွန်တော်ကတော့တကယ်ကြီးနဲ့ချိန်ထားတယ်။လူကြီးခေါ်တယ်ဆိုပြီးတော့လည်းကျွန်တော်မရိုက်တဲ့အချိန်မှာသူကဒီကောင်အောင်မြင်လာတဲ့အခါမှာစောင်းကြွားစောင်းကြွားနိုင်တယ်ဆိုပြီးတော့ကျွန်တော်နှိတ်ကွတော့တာပဲ။ဘလောက်တော့နှိတ်ကွလဲလို့ပြောရင်ကျွန်တော်ရေနံမှာအလုတ်လုံနေတာတွေအားလုံးအကုန်လုံးလိုက်ပြီးတော့ရေနံကုမ္ပဏီကိုပြောပြီးကျွန်တော်ဖျက်ဆီးပြတယ်။ကျွန်တော်ပထမတော်တော်စိတ်ဆိုးပါတယ်တော်တော်စိတ်ဆိုးတယ်ဒေါသလည်းဖြစ်တယ်ဘာတွေလုံးအောင်မလဲအမျိုးမျိုးကြံစီပါတယ်နောက်ကြတော့ကျွန်တော်စဉ်းစားတယ်तू ဘလောက်ပဲလှုပ်လှုပ် तू ငါ့ကိုရင်နံတစ်ခုပဲငါ့ကိုဖျက်ဆီးနိုင်တာငါတခြားရင်နံမဟုတ်တာပြောင်းလို့ तू လှုပ်လို့မှမရပဲဆိုပြီးကျွန်တော်လျှက်စစ်ကိုစလှုပ်ပါတယ်လျှက်စစ်လုပ်ငန်းကိုကျွန်တော်စလှုပ်ပါတယ်စလှုပ်ပြီးသူ့အကြောင်းလဲကျွန်တော်မေ့သွားပါတယ်လုံးအောင်ကျွန်တော်မေ့သွားပါတယ်ခေါင်းထဲမှာလည်းမရှိတော့ဘူးမတရက်မှာအဲ့လိုပဲရင်းနှံ project တစ်ခုမှာကျွန်တော်လည်းရင်းနှီးတဲ့မိတ်ဆွေကခေါ်ပြောပါတယ်အဲ့လိုပဲတဲ့ခင်ဗျားတို့ကဒီ project ရဖို့ဟာကိုအဲ့လူကြီးကနေပြီးတော့ကျွန်တော်ဟာသူ့ရဲ့ညံသူဖြစ်တယ်အကြောင်းမလို့ဒီ project ကိုမပေးနိုင်ဘူးဆိုပြီးနိုင်ငံသားကုမ္ပဏီကိုပြောနိုင်ငံသားကုမ္ပဏီကမပေးတော့ဘူးလို့ဆုံးဖြတ်လိုက်တယ်အကျွန်တော်အဲ့နေရာရည်တာသူ့ခန်းထဲမှာဟာရပက်ပက်သူအောင်ဟောကျွန်တော်ယူသွားပြီချင်လို့ကျွန်တော်လည်းဘယ်လိုဖြစ်တာလဲကျွန်တော်ရည်တာပေါ့ကျွန်တော်ပြောလိုက်ပါတယ်ဆရာရဲ့လို့ကျွန်တော်ကားလို့သူ့ခေါင်းထဲမှာတော့မရှိတော့ဘူးလို့သူကျွန်တော်ဘာမှဒီလောက်မုန်းနေကျွန်တော်သူ့ကိုတနာလို့ရည်တာလို့ကျွန်တော်ကသူဒီလောက်မုန်းနေတယ်ကျွန်တော်အကျိုးစီးပွားတွေပျက်စီးနေတယ်ဆိုရင် तू ဘယ်လောက်ပြောခံစားရမလဲကျွန်တော်ကတော့သူနဲ့ပတ်သက်လို့မခံစားတော့ဘူးကျွန်တော်ခေါင်းထဲလည်းမရှိတော့ဘူးစိတ်ထဲမှာလည်းမထားတော့ဘူးကျွန်တော်ကလျှက်စစ်အလုံးနဲ့တောင်ပျော်မွေ့နေပြီဆိုပြီးတော့ကျွန်တော်လျှက်စစ်ကိုကျွန်တော်ပြောင်းလုပ်ခဲ့ရကြောင်းဒီနေ့ရက်စလုပ်ငန်းနေလေเนาะကျွန်တော်ရဲ့ကုမ္ပဏီအောက်မှာရှိနေပါတယ်အဲ့ဒီကနေစပြီးကျွန်တော်ဘာသတိထားမိသွားလဲဆိုရင်နောက်ပိုင်းမှာကျွန်တော်ကိုလာပြီးတော့တိုက်ခိုက်တဲ့လူတွေကိုကျွန်တော်ကနေပြီးတော့မေးလိုက်တာနဲ့တပြိုင်တည်းသူတို့အကြောင်းကိုမစဉ်းစားရနဲ့တပြိုင်တည်းသူတို့ခေါင်းထဲကနေထုတ်ပလိုက်တာနဲ့တပြိုင်တည်းသူတို့မြစ်တာပို့နိုင်တာနဲ့တပြိုင်တည်းအဲ့ဒီလူကြီးကျွန်းပြတာပဲခုနကလူကြီးတွေသိမ့်မချပါဘူးအလုတ်ကနေနားခံရပါတယ်အဲ့တော့နောက်ပိုင်းကျတော့ကြော်ကြော်လိုင်းက formula ရလာတယ်။ငါ့ကိုတိုက်ခိုက်လို့ငါသူ့ကိုမေးလိုက်နိုင်ပြီလို့ဆိုရင်မေတ္တာထားနိုင်ပြီဆိုရင် तू ဘာဖြစ်လဲ?ဂျွန်းပြန်တာပဲဆိုတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမေးဖို့စူးစမ်းမေတ္တာတွေပို့မဖြစ်ဘူး။ဘယ်ဖြစ်မှာလဲ?စိတ်က तू ဘာလို့ဘာဖြစ်စေချင်တာလဲ?သူ့ဒုက္ခရောက်စေချင်လို့မေတ္တာပို့နေတာ။မဖြစ်ဘူးဗျာအဲ့ဒါကြတော့เนาะတကယ်ကိုစိတ်ထဲကနေစိတ်ပါလက်ပါနဲ့သူ့ကိုမေးပလိုက်နိုင်မယ်မေတ္တာပို့နိုင်မယ်ဆိုရင်တကယ်ဖြစ်တယ်အဲ့ဒါလေးကိုလည်းကျွန်တော်သုံးပြပါတယ်ကျွန်တော်ရဲ့သိရင်းနှီးတဲ့ကျွန်တော်ရဲ့ဝန်ထမ်းတယောက်ပေါ့အဲ့ဒါသူဤစားကိုအမြဲတမ်းချစ်တယ်ဒါပေမဲ့တို့ပြောရင်ဤစားသူပြက်သွားတာဟာတခါလဲပိန်လဲပိန်သွားတာရမ်းမယ်တပိန်ပိန်တလေလေနဲ့အဲ့ဒါကျွန်တော်မင်းမျိုးခေါ်သွားတယ်မင်းမျိုးကတော့ကျွန်တော်ပြောတယ်ဟေးမင်းဤစားမင်းပြန်လို့ချင်းလားအလို့ချင်းတယ်တော့လည်းလကားလိုက်တာမဟုတ်မင်းမျိုးသူဤစားမန္တလေးရမလို့အေးလို့ချင်းငါခိုင်းတာလောက်ရမယ်ကဘာလောက်ရမလဲအလိုလိုလေးပဲမင်းရေထဲမှာအဲ့သူ့နာမည်ကိုရေးပြီးထက်မနေ့မိုးလင်းတာနဲ့တပြိုင်တည်းအဲ့ဒီရေဖန်ခွက်ကိုကြည့်ပြီးတော့သူ့ရဲ့နာမည်လေးကိုယွတ်သူ့မေတ္တာပို့နာမည်မြင်မြင်ယွတ်မေတ္တာပို့တနေ့ကိုတတ်နိုင်တော့လို့များများလို့များများလို့ရင်အချိန်တို့အတွင်းမှာသူပြန်ရောက်လာလိမ့်မယ်အာသူတကယ်လောက်တာဟုတ်တော့ငားလောက်နေတော့ငောက်သိပ်မကြဘူးကျွန်တော်ကြားတယ်ကျေးဇူးတင်တယ်အဲ့ကောင်ကိုလုံးဝမေ့ပလိုက်ပြီတဲ့ဟာဟိုကောင်မလာဟိုကောင်တော့ပြန်မလာဘူးဆရာတဲ့သူလုံရင်းလုံရင်းနဲ့ငါးလောင်စဉ်းစားတယ်ငါယူများနေသလားပေါ့ငါဘာဖြစ်လို့ဒီကောင်ကိုဒီလောက်တော့မြစ်တာပို့နေရတာလဲဆိုပြတ်သွားရောတဲ့အဲ့ကျွန်တော်တကယ်အဖြစ်ပြက်နေပါနော်နာမည်တွေကျွန်တော်ပြောမကောင်းလို့တရားလို့ကျွန်တော်တို့ရဲ့အိမ်မက်တွေဖြည့်ဆည်းခံရပါလိမ့်မယ်အောင်မြင်တော့အိမ်မက်တွေကိုပြန်တိဆောက်ပါတယ်
ဘယ်တော့မှလက်မရောက်ရှုံးမပေးဘူးစိန်ခေါ်မှုတွေကိုပျော်ပျော်ကြီးရင်ဆိုင်ပါတယ်ကြံစုံမှုတွေဘသူအပြစ်လဲလို့ရှာမနေဘူးဘသူကြောင့်လို့ရှာမနေဘူးခင်ဗျားတို့စိတ်ထဲမှာမှတ်ထားလိုက်ပါကိုယ်ပတ်ဝန်းကျင်မှာကိမိကောက်တွေရှိတယ်သွားစဉ်းစားမနေနဲ့တို့အကြောင်းအခက်ခဲတွေကခွေတွေကိုရအောင်ယူပါဇွဲရှိရှိပြန်ကြိုးစားပါအဲ့ဒီလိုကြိုးစားမှကျွန်တော်တို့ဟာအောင်မြင်တဲ့လူတွေဖြစ်လာပါလိမ့်မယ်ကျွန်တော်ရဲ့ယုံကြည်ချက်ကတော့စိန်ခေါ်မှုမရှိရင်အောင်မြင်မှုဆိုတာမရှိဘူးစိန်ခေါ်မှုဆိုတာကိုသိမှအောင်မြင်မှုကိုရမယ်ဒါကြောင့်မို့စိန်ခေါ်မှုတွေကိုရဲရဲကြီးရင်ဆိုင်လိုက်စမ်းပါရောမလို့ကျွန်တော်ရဲ့လက်စစ်ကုမ္ပဏီဖြစ်ပါတယ်နော်ကျေးဇူးတင်တယ်ဘလို့ကျေးဇူးတင်လဲအဲ့ဒီဆရာကြီးကကျွန်တော်ဒုက္ခမပေးခင်ဒီလျှက်စက်ကုမ္ပဏီပဲဖြစ်လာမလဲနော်သူဒုက္ခပေးခဲ့လို့ကျွန်တော်လျှက်စက်ကုမ္ပဏီဖြစ်လာတာကျေးဇူးတင်တယ်ဒါကြောင့်မလို့ဒီလိုကိပိကောက်တွေဆိုတာရှိတာပဲဘုရားဖျားရှင်တော်မှဒေဝရမြေမျိုးတော့အာနန္ဒာဘုရားဖျားရှင်ကိုရှောက်တယ်ရှင်ဖျားတပည့်တော်တို့ရဲ့ယံသူတော်ကြီးဒေဝရတော်မြေမျိုးပါပြီဖျားဘုရားဖျားရှင်ကပြောတယ်အဲ့တော့ငါကျေးဇူးရှင်กว่าတော့ဒေဝရကပြောတယ်ဟာဘုရားကျွန်တော်မျိုးနားမလည်နိုင်ပါဘူးကျွန်တော်တို့ဒီလောက်ဒုက္ခပေးခဲ့တဲ့လူကဘာကြောင့်ရှင်ဘုရားရဲ့ကျေးဇူးရှင်ဖြစ်ရတာလဲ तू ကငါပါရမီဖြစ်ရတလျှောက်လုံးမှာငါ့ကိုဒုက္ခပေးခဲ့တယ် तू ကဒုက္ခပေးတိုင်းငါကပိုတော်အောင်ကြိုးစားတယ်ပိုကြိုးစားတယ် तू လုံးတဲ့ဒုက္ခတိုင်းကိုငါကပိုပြီးတော့အောင်မြင်အောင်ကြိုးစားတယ်ဒါကြောင့်မလို့ငါဒီနေ့ဘုရားဖြစ်လာတာ तू ကငါကျေးဇူးရှင်လို့ပြောခဲ့ပါတယ်အကြောင်းမလို့ကင်းမိကောက်တွေကိုကင်းမိကောက်တွေလို့မမြင်မဲနဲ့ကျေးဇူးရှင်ကိုမြင်လိုက်စမ်းပါနော်အဲ့ဒါဆိုလို့ရှိရင်ခင်ဗျားတို့အောင်မြင်မှုတွေရပါလိမ့်မယ်ဘာရီသင်္ကန်းစာရတယ်ကိုယ့်ကိုဖြည့်ဆည်းမဲ့သူကအမြဲရှိနေတယ်ပြောင်းလဲဖို့ခွင့်ရပဲဒါကျွန်တော်တို့ပြောင်းလဲဖို့ပြောင်းလဲရမယ်ကျွန်တော်တို့ရအမြဲတမ်းကိုယ်တစ်ခုခုလှုပ်ပြီးတော့အဲ့ဒီအလုပ်မှာကျွန်တော်တို့ကသာယာနေတတ်တယ်ကျွန်တော်တို့စိတ်နဲ့တွေပြေးလိုက်တာပဲပြောင်းလဲရတော့မယ်ငါတစ်ခုပြောင်းလဲဖို့လိုနေပြီအဲစီဝါကိုဖြက်စီးတာပဲလို့မုန်းနေအဲ့ဒီအမုန်းတရားကိုစိတ်ဆင်းရဲမှုပဲပေးမယ်ကျွန်တော်ခုနကပြောပြီးပြီကိမိယောကကိုက်မှာပဲခွလွတ်နိုင်တဲ့နေ့မှာလွတ်မြောက်မှုကိုကျွန်တော်တို့ရပါတယ် we already အဲ့တော့ we already ဖြစ်လာတဲ့အခါမှာလဲစိတ်ဆင်းရဲရတယ်သူ့အမြင်နဲ့ကို့အမြင်နဲ့မတူတဲ့အခါမှာ we already ဆိုတာဖြစ်လာပါတယ်ကျွန်တော်ဖြစ်ဖြစ်လေးတစ်ခုပြောပြမယ်ဂျာမားကဒရန်ကျောင်းသားလေးတွေကိုသင်ချာသင်တယ်ကျတဲ့တော့အဲ့ဒီဒရန်ကျောင်းသားလေးပေါ့နော်ဒရန်ကျောင်းသားလေးနာမည်ကလှိုင်ဖုံးပြေတဲ့အဲကျွန်တော်သားနာမည်ထည့်ပြောသူကရှေ့ကထိုင်နေတာဆိုတော့နော်ဆရာမကသူ့ကိုမေးတယ်သားတဲ့ဆရာမမင်းကိုတည့်သီးနှလုံးပေးမယ်အခုတခါနောက်ထပ်တည့်သီးနှလုံးထပ်ပေးမယ်သားလက်ထဲမှာတည့်သီးဘယ်နှလုံးလဲတဲ့ငါးလုံးပါဆရာမတဲ့ဟာဘယ်မှစိတ်ညစ်သွားပါအော်အပေါင်းတွေတင်ထားလေဟုတ်ပြီတည့်သီးနှလုံးပေးမယ်အခုနှလုံးထပ်ပေးမယ်ဘယ်နှလုံးလက်လာမရှိငါးလုံးပါဆရာမဒုက္ခအဲ့ဒါဆရာမငပြောသီးတွေသွားယူတယ်မင်းကိုငပြောသီးနှလုံးပေးမယ်နောက်ထပ်နှလုံးထပ်ပေးမယ်မင်းလက်ထံမှာဘယ်နှလုံးလဲလေးလုံးပါဆရာမဟာနောက်ဆရာမပြန်ပြောပြန်ဟုတ်ပြီငပြောသီးဟုတ်ပြီနှစ်နဲ့နှစ်လေးဟုတ်ပြီတရားသီးနှလုံးပေးမယ်နောက်နှလုံးပေးမယ်ဘယ်နှလုံးလဲငါးလုံးပါဆရာမဒုက္ခပဲဆရာမဟာမင်းဘယ်လိုဖြစ်တာလဲကွာလိမ်မပြောသေးကြတော့မှမင်းတရားသီးကဘာလို့မှားရတာလဲဘယ်လိုလုပ်ပြီးငါးလုံးဖြစ်တာလဲကျွန်တော်အဲ့ထဲမှာတစ်လုံးပါပါတယ်ဆရာမအဲ့တော့ကျွန်တော်တို့ကတခါလေကြားလို့ရှိရင်ဝီယောဒီတွေဖြစ်လာတဲ့ခါမှာဘယ်သူမှန်တယ်လဲဆိုတော့မေကွန်းကျွန်တော်တို့ဖြစ်လာပါတယ်ဝိယောဒီဆိုတာအမြင်မတူလို့ဖြစ်ရတာတင်ချာအမြင်နဲ့လက်တွေ့အမြင်နဲ့မတူနိုင်ပါဘူးတင်ချာအမြင်ကနှစ်နဲ့နှစ်ပေါင်းရင်ပါလေလေလက်တွေ့အမြင်ကသူ့ရဲ့လက်ထဲမှာသိရသီးသလုံးရှိနေလို့လိုင်ဖုံးပြေကငါးလုံးလို့ပြောတယ်လိုင်ဖုံးပြေမှားသလားမမအောင်သူကသူ့ရဲ့သူမှန်နေတာပဲကြောင့်မို့ကျွန်တော်တို့ကဝိယောဒီဖြစ်လာတဲ့အခါမှာတစ်ဖက်နဲ့တစ်ဖက်နဲ့ဘာကြောင့်သူ့အမြင်မှားသလဲဆိုတာကိုကျွန်တော်တို့တွေသိအောင်ရှာဖို့လိုတယ်အဲ့ဒီအမြင်ကိုကျွန်တော်တို့ဘာကြောင့်မှားလဲဆိုတော့ပြောပြနိုင်ရင်ဒီဝီယော်လေးကိုကျွန်တော်တို့ဖြည့်ရှင်းလို့လွဲတယ်။သင်္ချာအမြင်ကမြင်လွယ်တယ်နော်။လက်တွေ့အမြင်ကိုနားလည်ဖို့လို့တယ်။လက်တွေ့အမြင်ကိုမြင်ဖို့ခက်တယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဘဝမှာမမြင်ရတဲ့သိရသေးတွေကိုကျွန်တော်တို့မြင်အောင်ကြည့်တတ်ဖို့လိုပါတယ်။ဒါမှသာလင်ကျွန်တော်တို့ဝီယော်လေးကိုကျွန်တော်တို့ဖြည့်ရှင်းနိုင်ပါလိမ့်မယ်။
ကျွန်တော်ဟောပြောဝဲတွေစက်တိုက်လို့ရှိပါတယ်အလုပ်လည်းများတယ်အဲ့တော့ကျွန်တော်ကတခါတော့ကျွန်တော်အမျိုးသမီးပြောရတယ်နော်မိမရလို့ငါတိတ်ရောင်းကောင်းနေတာပဲရောင်းကောင်းမှာဗောတဲ့ဒီစကောင်းနဲ့ရောင်းတာဟုတ်တဲ့ဒီစကောင်းနဲ့ရောင်းတော့ရောင်းကောင်းမှာပဲတဲ့ရှင်းနားယူဖို့လိုပြီတဲ့ဟုတ်တယ်ကျွန်တော်တို့ရဲ့ဘဝမှာတခါလေကြာရင်ကျွန်တော်တွေက break လုပ်ဖို့နော်ကျွန်တော်တို့ကိုကျွန်တော်တို့တခါလေကြာရင် break မလုပ်နိုင်လို့ရှိရင်ကျွန်တော်တို့ကဘာဖြစ်သွားမလဲလို့ဆိုလို့ရှိရင် break down ဖြစ်သွားနိုင်ပါတယ်ကျွန်တော်တို့က break down ဖြစ်တာကိုမလိုချင်ဘူးကျွန်တော်တို့က break through ဖြစ်တာကိုကျွန်တော်တို့လိုချင်တာအဲ့တော့အနားယူဖို့လိုတယ်ကျွန်တော်တို့မိမရှင်းပြရတယ်ဟုတ်တယ်မင်းကသာမသိလားငါကနေတိုင်းအနားယူနေတာဘယ်လိုအနားယူတာလဲတခုပြီးတခုတို့သွားအနားယူနေတယ်ဟာလွယ်လွယ်လေးပဲလို့ငါအနားယူပါငါအနားယူတယ်လို့ဆိုရင်ငါကြိုက်တယ်အစားပဲငါစားတယ်ငါတွေးခြင်းနဲ့ဦးနယ်ပဲငါတွေးတယ်ငါပျော်တဲ့အလုပ်ပဲငါလုပ်တယ်အဲ့ဒါအနားယူနေတာပဲအဲ့ကျွန်တော်ကတစ်ခါလေးချင်းဖြစ်ကြတယ်ဒီအနားယူတာနဲ့ပတ်သက်လို့လည်းကျွန်တော်ရှင်းပြခြင်းပါတယ်ကာကြစိတ်ဖြစ်စမှုတွေဖြစ်တယ်အဲ့ကမှအနားယူခြင်းလဲခီးတွေအနားရတယ်ဆိုပြီးတော့ဝေဆောင်သွားတယ်ဝေဆောင်မှာနှစ်ရက်နေအပျော်တော့ဘောဝေဆောင်မှာတခါလဲအာပြဿနာတွေအကုန်ပျောက်ပြန်လာတယ်ပြန်ရောက်တော့အဲ့ဒီပြဿနာတွေပျောက်သွားသလားပျောက်မသွားဘူးအဲ့တော့ဘာနဲ့တူလဲလို့ပြောလို့ခေါင်းကြိုက်တယ်ဆိုပြီးတော့ aspirin သောက်တော့ပဲရှိတယ် aspirin သောက်ရင်ခေါင်းကြိုက်ပျောက်ပဲဒါပေမဲ့ဘာလို့ခေါင်းကြိုက်လဲခေါင်းကြိုက်နေရတဲ့အကြောင်းကជីပေါင်းတက်လို့အဲ့ဒီជីပေါင်းကိုပျောက်အောင်မကူမချင်းဒီခေါင်းကြိုက်ပျောက်ပါမလားမပျောက်နိုင်ဘူးတခါကျကျွန်တော်တို့ကတကြောင်မလို့အဲ့ဒီအနားယူတယ်ဆိုတာကိုလည်းနားလည်ဖို့လိုတယ်ဒီနေရာမှာကျွန်တော်ဝင်ပြကျင်တာကျွန်တော်ကနေတိုင်းအနားယူတယ်မင်္ဂလာဆောင်အစဘိုးတော်ကမင်္ဂလာဆောင်ဆိုကျွန်တော်တို့တက်တယ်ခင်ဗျားတို့စဉ်းစားမေးကြည့်အောင်မင်္ဂလာဆောင်သွားရတယ်နော်မင်္ဂလာဆောင်သွားရတယ်အများမင်္ဂလာဆောင်ဆယ်ခုမှာပေါ့ဗျာမင်္ဂလာဆောင်အများစုကအဲ့ဒီသွားတာကိုပျော်သလားစိတ်ပင်ပန်းသလားစိတ်ပင်ပန်းလက်ထောင်သားမှာဟမ်စိတ်ပင်ပန်းလက်ထောင်သားမှာနော်အဲ့တော့မင်္ဂလာဆောင်သွားတာသိတဲ့အတိုင်းပဲဟာဝေကောင်းဆောင်းကောင်းနဲ့ဝေ့ရတယ်အစော်ကြီးတွေကကြိုပြီးတော့ပြင်ရတယ်ဆင်ရတယ်မင်္ဂလာဆောင်ရောက်တယ်တခါကြတဲ့ကိုဘေးရောက်နေကိုယ်လည်းမသိဘူးထိုင်ရတယ်အဲ့ဒီမှာသရိုးသမီးမထွက်မချင်းထိုင်နေရတယ်အစော်ရောလာမြန်လို့လဲအစော်ရောတလွဲနေကြားမယ်နောက်ထွက်လာလဲဒါပဲသိနေတာပဲဟာကျွန်တော်နောက်ပဲမသွားတော့ဘူးဘုဒ္ဓတခုတော့ရှိရငါမသွားလို့ဒီမင်္ဂလာဆောင်ပြတ်မှာလားအဲ့ဒါဆိုသွားတယ်မသွားတော့ဘူးအဲ့တော့ကိုမဘာပြလာလဲဗရိတ်တွေကျွန်တော်တို့ရလာတယ်နော်ဒါကြောင့်မလို့ကျွန်တော်တို့ကနေစဉ်နေစဉ်အနားယူတတ်ဖို့လိုတယ်အနားယူတတ်ဖို့အတွက်ကခင်ဗျားတို့က no ပြောရတတ်ဖို့လိုတယ် no လို့ပြောရတတ်ဖို့လိုတယ် no ပြောရတာမှခင်ဗျားတို့အနားယူလို့ရနိုင်မယ်ငယ်ချင်းကလာခေါ်တယ်စိတ်မပါဘူးဒါပေမဲ့လိုက်သွားတယ်ဟောလိုက်သွားလို့ရှိရင်လမ်းကြာမှာနောင်တရတယ်ငါလိုက်လာမိရာအချိန်လေးကုန်တယ်ဘာဖြစ်တယ်ညာမနှိုးပြောရအောင်ဒါမှကျွန်တော်တို့အနားယူကိုရပါလိမ့်မယ်ဟောကျွန်တော်ခုနကပြောခဲ့ပါတယ်စိန်ခေါ်မှုနဲ့ပတ်သက်လို့ကျွန်တော်သုံးခုပြောမယ်လို့ပြောခဲ့ပါတယ်ကျွန်တော်ဘဝနဲ့ပတ်သက်လို့နံပါတ်1ကကျွန်တော်ကားနစ်တဲ့အကြောင်းကျွန်တော်ပြောခဲ့ပါတယ်ဒုတိယအချက်ကတော့ကျွန်တော်ကိုဒုက္ခပေးခဲ့တဲ့နော်လူကြီးတယောက်အကြောင်းကျွန်တော်ပြောခဲ့ပါတယ်အကြီးအမားဆုံးကျွန်တော်ပြောရရင်အကြီးအမားဆုံးစိန်ခေါ်မှုကိုကျွန်တော်အခုစပြောပါမယ်။နော်။အဲ့တော့ကျွန်တော်ပြောရရင်အကြီးအမားဆုံးစိန်ခေါ်မှုကဘာလဲလို့ပြောရင်မိတ်ဆွေတို့နဲ့တူလို့ရှိရင်အားပေးပါတယ်နော်။ကျွန်တော်ပြောရရင်အကြီးအမားဆုံးစိန်ခေါ်မှုကတော့ကိုယ်မိမကိုနားလည်အောင်လုပ်ရတာပဲ။ဒီလေကြီးမားတဲ့စိန်ခေါ်မှုမရှိနိုင်ဘူး။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲဆိုတော့သဘာဝတရားချင်းကမတူဘူး။ဒီအမျိုးသမီးတွေဒီထဲမှာရှိနေတဲ့အမျိုးသမီးတွေကဒီကဘာကိုပိုင်တဲ့အမျိုးသမီးတွေ။ကျွန်တော်တို့အမြဲပြောတာအမိကဘာမြေလို့ပဲပြောတယ်။အဖကဘာမြေလို့မပြောဘူး။ဒီကဘာမြေကအမျိုးသမီးတွေပိုင်တာ။သူတို့ရဲ့အမူချင်းကတစ်မျိုးအဲ့ဒီယောက်ျားသားတွေအဲ့ဒီကိုတော်ကြီးတွေကအင်္ဂါဂျိုးကလာတာဂျိုးချင်းလည်းမတူဘူးသူတို့အင်္ဂါဂျိုးကလာကျွန်တော်တက်တည်ပြလို့ရတယ်သူတို့မှအင်္ဂါရှိတယ်သူတို့တယောက်ရဲ့တွေးခေါ်ကလုံးဝမတူဘူးကျွန်တော်မိမမျက်နှာမကောင်းလို့ကျွန်တော်ကမင်းပါဖြစ်နေလဲလို့မေးလိုက်သူဖြေမဲ့ဖြေက
ဘာမှမဖြစ်ပါဘူးအဲ့တော့ယောက်ျားတွေကတော့ဘာဖြစ်လဲလို့မေးလို့ဘာမှမဖြစ်ဘူးဆိုလှည့်မကြည့်တော့ဘူးမဟုတ်ဘူးအဲ့တော့ခင်ဗျားပြဿနာတက်ပြီလားအောင်မေးအဲ့ဒါစိန်ခေါ်မှုပဲဘာမှမဖြစ်ဘူးလို့ပြောတာတခုခုဖြစ်နေပြီရှင်ဆက်မေးလေရှင်ကျမကိုကျင်နိုင်ဆက်မေးအယောက်ျားတွေကလွယ်လွယ်လေးပဲယောက်ျားတယောက်ကိုဘာဖြစ်လဲလို့မေးယောက်ျားကဘာမှမဖြစ်ဘူးဆိုတကယ်ဘာမှမဖြစ်လို့ဘာမှမဖြစ်ဘူးပြောတာဒါပေမဲ့မိန်းမတစ်မျိုးဘာမှမဖြစ်ဘူးဆိုရင်တော့မကျေနပ်ဘူးအရှင်တကူဖြစ်နေပါလေဘာကဘာမှမဖြစ်ပါဘူးရှင်တကူကိုဖြစ်နေတယ်မဖြစ်ပါဘူးမရဘူးခြားတာပဲအဲ့မှာထဆော်ကုန်ကြအောင်ရှင်လေးသမမာနဲ့တော့ဆော်ကုန်ကြအောင်အဲ့ယောက်ျားတွေကလည်းအဲ့လိုပဲမိန်းမကိုဘာဖြစ်လဲလို့မေးလိုက်တဲ့အချိန်ဟိုကဘာမှမဖြစ်ပါဘူးဆို first floor လှည့်ဖို့မကြည့်တော့ဘူးအဲ့တော့ကျွန်တော်တို့ကယောက်ျားနဲ့မိန်းမကကျွန်တော်တို့မယူခင်ကတော့ယောက်ျားတွေကအမြဲတမ်းတစ်မျိုးပဲနော်ဘာတစ်မျိုးလဲလို့ပြောလို့ရှိရင်မိန်းမကနေပြီးတော့တခုခုလိုချင်တဲ့သာပြောလိုက်မရရအောင်လုပ်တာအင်မတန်ဆွဲကောင်းတဲ့လူတွေချေရဆိုပြီးလို့ဆိုလို့ရှိရင်လေလေအပြေမရမချင်းတကယ်ဇွဲကောင်းတဲ့ကောင်လေးတက်ဝမ်ဝမ်ဖုန်းဆက်မယ်အိမ်သားတော့ကောင်းကောင်းမတည့်အောင်အိမ်သားလည်းရောက်တော့ဖုန်းလာတယ်ကန်လဲဟယ်လိုဆိုကို့ကိုချစ်လာဟာအကူကလည်းနောက်မှဆက်ဆိုအတန်းလုံးနေတာမိပေရောက်နေလေဟာလန့်သွားဒုက္ခပဲငါအိမ်သားတက်နေတာများသိသွားပြီလားတယ်လီဖုန်းနဲ့အနံ့နေများပါသွားပြီလားဟုတ်တော့မဆိုင်တော့ဖုန်းပေးရအောင်ပြန်ဆက်ပြန်အောင်ဟိုကနော်အဲ့တော့အဖြေမရမချင်းအောင်ဒီကွမ်းကွမ်းဆက်တာအရေးယောက်ျားအဖြေလဲပေးလိုက်ကောဘတ်ဆိုပျောက်သွားရောအနားမလာတော့ဘူးဘာဖြစ်လို့လဲသူကဒီလိုလေအဖြေမရခင်ကတော့သူ့တွေကဒီအဖြေရဖို့ကအရေးကြီးတယ်အဲ့ဒီချိန်မှာသူ့တကယ်ချင်းတွေကိုလဲပစ်အကုန်လုံးကိုပစ်ဒီအဖြေရဖို့ကိုပဲသူကနောက်ကလိုက်နေတာအဲ့ချိန်မှာတကယ်ချင်းတွေကပြောတော့မင်းကြာဆုံးသွားပြီမင်းအချင်းတော်ကိုတော့ပဲလိုက်နေရလားတော့ဖြေရလဲရအောင်တကယ်ကြီးတည်းသွားဟာဟာ special BR တိုက်ကျွေးအဲ့ငါဖြေရပြီလက်မထောင်တာဟောရနော်အဲ့မှာတခါလေပျောက်သွားလားတကယ်ကြီးနဲ့ပျော်မြူးနေတာသူဖြေရပြီလေ okay လေအဲ့လိုမျိုးခင်ဗျားတို့နော်သွားမလုံးနဲ့နော်အဘယ်ရောက်သွားလဲဘယ်လိုဖြစ်တာလဲမစိုးရင်သွားပါစေသွားပါစေနော်ယောက်ျားဆိုတရေခွင်းလိုပဲပေခွင်းများဆွဲပြီးတော့အချိန်ခွင်းဘာဖြစ်လဲဗျားကနေပြန်မလာဘူးလားလွတ်တာထားလိုက်အချိန်တိုင်းခင်ဗျားပန်းစည်းနဲ့ပြန်ရောက်လာလိမ့်မယ်။ဟုတ်ပြီတော့အားတော့ခင်ဗျားတို့ယောက်ျားတွေအထာကိုနားလဲကိုအရေးကြီးတယ်။အဲ့တော့လက်မထခင်မှာတော့ခင်ဗျားခိုင်းတာအကုန်လုံးပါပဲ။နော်။အဲ့တော့လက်မထခင်မှာလည်းပဲသူ့ရဲ့အမှုထည့်နေရေတောက်မယ်ဆလေးတောက်မယ်ဘာဖြစ်လဲညာဖြစ်လဲ။ခင်ဗျားတို့ကစဉ်းစားနေတာဘာစဉ်းစားလဲဆိုဩလက်ထပ်ပြီးရင်တော့ဒီကိုတော်ကြီးကိုငါဒီအမှုထည့်နေပြောင်းပြမယ်သူပြောင်းပါပဲ။မထင်နဲ့မပြောင်းဘူး။အဲ့ဒါပြဿနာပဲယောက်ျားတွေကမပြောင်းဘူးမလေးတန်းညွန်လည်းပြောသွားတယ်လေအင်မတန်သစ္စာရှိတယ်ယောက်ျားတွေက16နှစ်ပဲကြိုက်တယ်အဲ့တော့မပြောင်းဘူးယောက်ျားတွေကဒီလိုပဲယောက်ျားတွေကလည်းမိန်းမတွေကိုထင်တယ်ဒီမိန်းကလေးကတော့ဘာနဲ့ယူပြီးရင်ပြောင်းလဲမှာမဟုတ်ပါဘူးလို့ထင်တယ်ယောက်ျားတွေကမိန်းမတွေကပြောင်းလဲမယ်ထင်တယ်ယောက်ျားတွေကမပြောင်းဘူးယောက်ျားတွေကမိန်းမတွေကိုမပြောင်းလဲဘူးလို့ထင်တယ်မိန်းမတွေကပြောင်းလဲသွားတယ်မယူခင်တော့ကတော့ဟာချောလိုက်တာယူလဲယူပြီးတော့တိုးတက်မှုတွေဖြစ်လာမယူခင်တော့ကတော့ချင်းတွေးလို့ရှိရင်ဘာသာမှမကြားရဘူးเนาะယူလဲယူပြီးတော့ခင်ဗျားကြားပါလိမ့်မယ်ဘူးဘူးဘူးမယူခင်တော့ဘယ်လိုများလုပ်လဲမသိဘူးအော်ဟောကြာ silencer များတက်ထားလားမသိအဲ့တော့ယောက်ျားနဲ့မိန်းမတယောက်နဲ့တယောက်နဲ့အဲ့ဒီအမူအချစ်တွေကိုကျွန်တော်ကနားလည်ဖို့လိုတယ်။အခုဒီတန်းမှာလှုပ်လှုပ်တဲ့မျိုးသမီးတွေရှိပါလား။ရှိလားလှုပ်တဲ့မျိုးကြီးလက်ထောင်သားမှာ။ဟောညားတာပဲနော်။အဲ့တော့လောက်ကကိုကပြန်လာတယ်။အခုတို့ရတဲ့အိမ်ဆိုးဆိုးပြန်ရအောင်။ပြန်လာတော့အလုပ်လုပ်ရတာပြော့ကိုမပြော့ဘူး။တကယ်တော့အဲ့တော့ तू ကဘာပြောရဲထင်လဲ။မပြောရင်ထွက်ပေါ်ကွာ။မပြောရင်ဆက်မလုပ်နဲ့။ဟာမိန်းကလေးကဘာလိုချင်တာလဲသူ့ဆရာရင်အကျင်နာကိုလိုချင်တာဟာဘာလို့မပြောရလဲကွာဟာလက်ထိုင်မအောင်ကွာငါရေခတ်ပေးမယ်ဘာတွေဖြစ်လာလဲပြောစမ်းပါဟာကိုတော်ကြီးကဒီမှာဂျာနယ်လန်ကြည့်တို့ဖုန်းပေါ်မိမပြန်လာအလုပ်လုပ်ရတာ
မပြောစိတ်မချမ်းသာဘူးအဲ့ဒါယောက်ျားတွေကသူကဟိုးကလေးကသူကအမဲလိုက်ရတာအမဲလိုက်ရတယ်အဖြေပေးရတယ်ယောက်ျားကသူ့ problem လာပြီးရင်သူအဖြေပဲပေးကြတယ်ဘာမှမလုပ်ချင်ဘူးအဖြေပဲပေးကြတယ်အဲ့တော့မိမမပြောဘူးလို့ပြောရတယ်မြန်နေသူအလုတ်ထွက်ပြောလိုက်တယ်အမိမကျမအလုတ်ထွက်ဖို့ပြောနေတာမဟုတ်ဘူးဒါပေမဲ့ရှင်ကမင်းကဘာပြောနေတာလဲမပြောဘူးပြောတယ်မပြောရင်ထွက်ဟုတ်ကျမထွက်ဖို့ပြောတာမဟုတ်ဘူးအဲ့ထွက်ဖို့ပြောတာမဟုတ်မင်းကဘာပြောနေတာလဲမပြောဘူးပြောရင်မပြောရင်ထွက်ချစ်မေလာမမနဲ့တော့ချပြီးရပါအဲ့တော့ခင်ဗျားတို့ယောက်ျားရယ်လည်းသတိထားပါနော်အမျိုးသမီးတွေကိုပျော်အောင်လုပ်နိုင်မှဒီစင်ခေါ်မှုကိုကြော်နိုင်မှကျွန်တော်တို့အိမ်တော်ရေးသာယာတဲ့အခွင့်အရေးကိုရပါလိမ့်မယ်အမျိုးသမီးကိုကျွန်တော်နားလည်ဖို့အရေးကြီးတယ်အဲ့ဒီမိမတွေကလည်းအမှတ်ပေးတာသိက္ခာစီးနေတာနော်အင်မတန်ကစီးနေတယ်သူကအမှတ်ပေးတာအဲ့တော့ဥပမာပေါ့ဗျာခမားကနေပြီးတော့အမျိုးသမီးကိုနှင်းစီမန်းလေးတပွင့်ပေးတယ်ခမားကတမတ်ပေးမယ်နှင်းစီမန်းအပွင့်တရာပေးလေခမားအမှတ်တရာမရဘူးလို့နှစ်မှတ်လောက်ပဲရဒါပေမဲ့မိန်းကလေးတွေကပါလဲလို့ပြောလို့ရှိရင်သူတို့ခယူးဆိုင်နေဖို့ကျွန်တော်တို့ကလိုတယ်တစ်ချိန်လုံးသူတို့ခယူးဆိုင်နေဖို့လိုတယ်သူတို့တွေကိုအရေးကြီးနေတာဖို့လိုတယ်အဲ့မကျွန်တော်ယောက်ျားလေအဲ့ဒါကိုမလုပ်ဘူးမင်းလာဆောင်သွားမယ်နော်ကျွန်တော်မျိုးသမီးဆိုလဲမင်းလာဆောင်သွားမယ်ဆိုရင်ထုံးစံပေါ့ဗျာကျွန်တော်အောက်ရောက်နေပြီကားတော်လက်ထက်မှာမှွေတွေစင်မလာဘူးဟလာပြင်တော့မင်းလာဆောင်လဲနီးလာနေပြီမလာနိုင်ဘူးစင်လဲစင်လာတော့ဟောတက်ရပြီးတော့နာမည်လှမ်းခေါ်လိုက်အဓိပ္ပာယ်ကလှလာလို့မေးတာဒါပေမဲ့ယောက်ျားတွေကနားမလဲဘူးလေဟုတ်တယ်ရပြီးတော့ကိုလို့ခေါ်လိုက်ကိုမင်းနဲ့မြန်မြန်လာကွာနောက်ကျနေပြီဒီမှာသွားပြီသွားပြီကျွန်တော်ဗလားအဲ့တော့မတက်ရပြီးတော့ကိုကိုလို့ခေါ်လိုက်ပြောမှာသိလှတာပဲကွာအမှတ်တရပြီမင်းအင်္ဂလိပ်ကဘယ်မှာများချုပ်လဲဒေါက်တာတမဇပီယံလည်းလှလိုက်တာကွာနောက်ထပ်တမကိုတမချင်းပဲပေးတာယောက်ျားလည်းစီဝိုင်းတမဘယ်လိုစီးပွားရေးသမားလဲဆိုတော့အခုလာမယ့်စနေနေ့ဆိုရင်မွေးနေ့တွေ့တဲ့နေ့ကဘာနေ့လဲဆိုတော့အင်္ဂါနေ့လောက်ပါကိုမိမကိုပြောတယ်ကိုရေးလာမယ့်စနေနေ့ကမမွေးနေ့နော်မနော်မေ့နေတာအေးဟုတ်တယ်ဟုတ်တာဗောငါသတိရတယ်ငါတို့တခုလောက်ရမယ်လေကိုအင်္ဂါရေခဲတတာကြီးပြက်နေတယ်ဆိုတော့အေးဟုတ်ပြီဟုတ်ပြီတကယ်တော့ဟောရေခဲတတာပြင်စေချင်တာကိုပြောတာအမေ तू ကလမ်းမှာစဉ်းစားစီးပွားရေးသမားလေးယောက်ျား तू မွေးနေ့လို့လဲပြောတယ်ရေခဲတတားလည်းပြက်တယ်ငါရေခဲတတားဝယ်ပေးလိုက်ပြီးတာပဲပြန်စဉ်းစားပါဦးခမားတို့တွေချစ်ရေးဆိုတော့ရေခဲတတားကြီးနဲ့ဆိုတာလားနော်ခမားတို့ချစ်ရေးဆိုတော့ပန်းပွင့်လေးနဲ့ရိုးလုပ်ပြီးဆိုတာနော်လက်ထောက်ခွင့်တောင်းတော့လက်စွပ်လေးနဲ့လှုပ်တာမိမတွေကိုလက်ဆောင်ပေးရင်သူတို့ကိုယ်ပိုင်သုံးလို့ရတဲ့ပစ္စည်းကိုပဲပေးပါအဲ့ဒီရေခဲတစ်တာတွေဖုံဆုပ်ဆက်တွေလက်ဆောင်မပေးပါနဲ့မကြိုက်ဘူးနော်အဲ့တော့အဲ့ဒါကိုလိုတွေကနားမလဲဘူးနော်အဲ့တော့ကျွန်တော်ဒီကြောင်ပြောမယ်ဆိုရင်ဒီတော့ဘလို့ပြောတော့ပြီလေနော်အဲ့တော့မိမလည်းကျွန်တော်တခုပြောလိုက်ပါဦးမယ်ကျွန်တော်တို့မျိုးသမီးတွေကလည်းဗျ तू ကဒီနိုင်ငံသားမှာဒီအုံတော်နဲ့ပတ်သက်တဲ့ပညာရှင်တွေကသူတို့စမ်းသတ်တာပေါ့နော်ဘာစမ်းသတ်လဲလို့ပြောတဲ့အခါကျတော့ပြင်းနဲ့တွေ့ပြီးတော့စကားတွေပြောနေတာစိတ်ဖြစ်စီမှုကြတယ်။အဲသူကဘျောင်းမြန်စကားပြောနေရမှသူကစိတ်ဖြစ်စီမှုကြတာ။စကားမပြောရင်စိတ်ဖြစ်စီမှုတွေကတက်တော်လာပဲ။အဲတော့ကျွန်တော်တို့ကဘာဖြစ်လာလဲ။ခုနကဟာမျိုးပေါ့ကိုဘာဖြစ်နေလဲ။ဘာမှမဖြစ်ပါဘူး။သူကမေးခွန်းနဲ့မေးအဲ့မှတခါလေပြဿနာကြီးတက်တာပဲ။အဲမျိုးသမီးကလည်းကျွန်တော်ပြောချင်တာယောက်ျားထိုင်နေတယ်။ဘာမေးမနေနဲ့ထွက်ထားလိုက်။သူပြဿနာသူရှင်းလိုက်မယ်။ကိုတန်ရချင်းတွေခေါ်ပျော်ပျော်ကြီးအိမ်မှာပွဲတွေလုပ်ခဏနေအဲ့ကိုတော်ကြီးကိုလာ join လိုက်မယ်။နော်အဲ့တော့အဲ့ဒါလေးတွေကိုကျွန်တော်တို့ကနားလည်ဖို့လိုပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကအမြဲလုပ်လို့ရှိရအမျိုးသမီးတွေကယောက်ျားတွေကိုဒါမစားနဲ့လေမတည့်ဘူးလေဒါမိုးနဲ့လေမလိုက်ဘူးဒါကြီးဝယ်လို့ရှိရင်ဝါတုံကြီးဖြစ်သွားလိမ့်မယ်ကျွန်တော်တို့ကမိန်းမယူလာလေအမေယူလာမှမဟုတ်တာယောက်ျားတွေကမကြိုက်ဘူးတော်လဲလာတွေ့ကြည့်ချက်တွေကယောက်ျားတွေကအမြဲလည်းအဲ့လိုပြောစန့်ကျင်ဘက်ကြီးလုပ်ချင်တာကျွန်တော်တကယ်ကြီးနဲ့ရောက်ဒီတိုင်းပဲအာဟိုမြောက်တကောင်ကတင်နာဖိတ်လို့သွားကြအောင်သွားကြတော့အစတည်းကမထွက်ခင်တည်းကတယောက်ကတိတ်ကြည်အောင်မဟုတ်ဘူးဘာလို့ဆိုတော့ဟိုသွားမလို့ပါဟိုတကောင်တစ်ခေါက်ပဲရောက်ဘူးလား
No, hold on, telephone, I think, go on, I kill him, ho, they do all. Lam Piao Levy, Lam Tuana, no jar, oh. Never in your pillar, Tuali Alam Hodo, Lam Piao Levy. I don't know, your jar, Sina, Palawam, Sinanido, Mima, Ima, Lambido. There's an easy time at the Sinato. Go Lam Piao Levyla. No jar, two manati, Makana only. Mabiaba, who got? Mabiaba, but she never ship up, so much. I don't know, your jar, Sina, and Yabi Mima, eh? Sinister Mima. Go, did I mumble, Yabi Mele? Oh, Yabi, I say, you're a rude, you are in name of Mamma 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 No, go by Winjima. Go then, Sassania. No, mute me so let Muda, so let Dara Chido, General Saint Homue. Through Chong Liu, General Nale Bulubare. And up, Piano. In letter like that, a chima, Kauneu. General Chite Homo, Tony Salo Tabby like that. Any Tony Dreamaro, Dione Dione, Dile on New Jaro. But Tony Dreamaro Chine Romeli. เนาะเดี๋ยวๆเช่นนี่ลงไปบาเปียวๆอภิเมมีตรงนี้จ่อลาเนี่ยตะไบเนี่ยจองเลยลาไปแล้วเจ้าว่ายောက်จ้าเลยส่วนนี้รีสตอเรนต์ตะคู่มายောက်จ้าเนี่ยไม่มาอาฉินี่เจ้าเปล่าหน่อยเนี่ยเนาะเช็คควินตองท่าได้ยောက်จ้าล่ะเลตเตอร์ปีกาซาล่ะเลตเตอร์ปีกาจาซาล่ะเจ้าเปล่าหน่อยเนี่ยเช็คควินตองท่าได้ยောက်จ้าชื่อไม่มาไปจิไม่มาไม่จิตุ๊ตะแกก็ดีมาเลยตาไว้จิอ้าจิ แล้วละตะปีกาซาส่วนเนาะโหจิดิผิดละแต่ตั้งจาได้ไอ้หนองเตจาได้ไอ้หยอกจาชื่อกูไม่จุเบ้ไว้จิเลยแล้วยောက်จาดิอลาปจิเลยคว่นลงไปบายောက်จาดิอ่ะตัวอลาปโหจิတော့มาตรุ่ยกูเด้มาเนาะไอ้ฮอร์โมนสิถั่วละไอ้ฮอร์โมนสิก็ก้าวเนี่ยฮอร์โมนนี่เสพพิษิตัวช่อနိုင်เนี่ยฮอร์โมนนี่ผิดไป จีบาสิบ้าผิดบ้าตั๋วเว้ยเอ้าน้ําเลยจนปฏิญาณตะเลยเว้ยจนตะเนี่ยเดียวดีได้มั้ยมิงลาซองตั๋วจ้าตั๋วจ้าเรามิงลาซองมาถ่ายเนาะชื่อสบวยโหบักก็อมโยตมี้อ่ะตะโกลงนั้นใส่นี่วุฒาเลยไอ้นี่อ่ะแล้วเว้ยอ่ะคือคิดซ้าเลยป่ะเนาะบาขอเลยมั่นနိုင်ลงขอมล่ะเนี่ยบอดี้สกูลมีเนี่ยได้ไอ้นี่မျိုးเนี่ยอันนี้เนี่ยป่ะตะโกลงวันเซตอันนี้เนี่ยเอ้าแล้วเจ้ามิงมาเอาก็รอชื่อก็จี้นี่ล่ะป่ะ ที่เราไม่มาแล้วท้องสารบ่ตู้อ่ะสิ่งแรกสึกกูปะจีเนาะสิ่งแรกสึกเลยโหนี่ตอกแล้วกินบ่นี่อยู่แล้วอ่ะปะไล่บ่เลยเป็นนี่หลุไล่บ่สิ่งนี่ปะล่ะบ่ยောက်จ้าก็เลยจี้นี่ล่ะบ่พี่โกงน่ะตัวก็จี้มาบ่ตาก็ยောက်တော့ไม่มาอ่ะပြောเลยโกชื่ออ่ะไม่มาตุ่ยล่ะตุ่ยล่ะเว้ยตะฉิ่งลงตัวอ่ะอยู่ปะตัวอ่ะอยู่ปะเนาะยောက်จ้าไอ้หุ่ดดิมาแล้วตุ่ยดิเอ้ามาไม่เอาอ่ะเสร็จပြောเลย ละกาว่ากวยตู้หาริตาเปียตู้หาริอตุยี้บาอสิดิบากว่าชิงอ่ะตู้สิบลောက်คว้ยละโหลเลยแม่มาอมิเอาจ้าเลยโหรอบรองก็คว้ยละบาเลยกว่าเปียละอตุยี้บาว่านี่ล่ะเวอสิงซอวายอตุบ่เนาะเอาจ้าบ่เป่าอณีบากว่าเนี่ยนี่ทาพี่กูเนี่ยตู้จี้บาสิยောက်จ้าเลยตรุอ่ะจี้มาบ่เป่เลยกูขนาดแล้วมาไอ้ห่อมงอันดูฟินซูขอว่าดิอันดูฟินซีเราถั่วละบาเลย เนาะเออเราเนี่ยเฉยๆไม่ยาเลยด้วยจังเนาะเราดีๆมาเว้ยเนาะเราเนี่ยขอเปล่าๆดีกงชุบขึ้นมาเลยเราเนี่ยบวชมาสิ่งของมุริสุราอเมียชื่อบาเลยสิ่งของมุริโหอขွင့်เยลุมินดอกจี้บาเราเนี่ยบวชมาเราเนี่ยปั่นวินจิมาเนาะเราก็ไก่เมกินนี่อเมียชื่อนี่บาเลยเราด้วยก้าวเนี่ยมาซึ้งซ้ามานี่เนี่ยบาเลยเราเก่งก็ไก่มาเว้ยเราก็ ที่เสร็จชอบผู้เว้ยยีจีบาเลยถ้าจนเราเนี่ยเว็บไซต์ဖြစ်ပါတယ်ကျွန်တော်เว็บไซต์มาတချို့ซาวดิเลยดาวน์โหลดလို့ရပါတယ်ชูเอฟเอ็มมาတော့สนนี้နေ့တိုင်းဒီနေ့ဆိုရင်မနေ့7:00နာရီเนาะကျွန်တော်အဲဒီမှာအတန်လွှတ်มาတယ်စနေနေ့ဆိုရင်တော့ညနေ9:00နာရီမှာမိကုန်းတွေကိုကျွန်တော်ဖြေပါတယ်ညရီရုပ်တန်းมาလဲပဲ
ဒီနေ့ဆိုရင်မနေ့က၈နာရီခွဲနဲ့9နာရီကြာမှာလွှင့်သွားပါပြီ။အင်္ဂါနေ့တောက်ချာနေတဲ့စနေနေ့တွေမှာမြောက်ရီရုတ်တံမှာကျွန်တော်မိကွန်းနေဖြေနေပါတယ်။မြမသားကတော့တင်းလာနေ့တိုင်းမနေ့10နာရီမှာကျွန်တော် live လွှင့်ပါတယ်။ဒီပတ်တင်းလာနေ့ကတော့ကျွန်တော်စင်ကူသွားမှာမလို့မလွှင့်နိုင်ပါဘူး။နောက်ပတ်ကြာမှာကျွန်တော်ပြန်လွှင့်မှာဖြစ်ပါတယ်။ကြောင့်မလို့မိကွန်းနေရှိလာရင်ကျွန်တော်ရဲ့ page ထဲမှာပဲဖြစ်ဖြစ်ကျွန်တော်တက်ပြီးတော့နော်ကျွန်တော်မေးလို့ရပါတယ်ကျွန်တော်မြောက်ရီရုတ်တံမှာဖြေလို့ရတယ်ရွှေဖန်မှာလည်းကျွန်တော်ဖြေလို့ရပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ